YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဒီကနေ့ပါတဲ့ဘောလီကတော့အားလုံးပြီးကြတဲ့အချိန်ကျွန်တော်နဲ့ဒီအဲရာကြီးပေါ့နော်ကျွန်တော်နဲ့ဒေါ်အီးပိုင်တွေငယ်ကချစ်ဖြစ်နေရမမေ့တာဆိုတဲ့စကားအတိုင်းပဲငယ်ချစ်ဒီရန်နယ်ပေါင်းပြကြတဲ့ဘောလီပါပဲတက်ကိုကြမ်းမှားတောင်းလို့ပြောမှာမဆုံးစီရပဲနဲ့ပြရရင်မှာပြန်လဲဆုံးစီရလို့ပြရရင်ဒီနားလေကျွန်တော်ရပါတယ်။အဲအားလုံးလေလွတ်လပ်လပ်ပြောရှင်အားရပါရ။ဆုံးဆောင်ရပါတော့။ဆုံးဆောင်ပါ။ဒီရတော်ကရန်ကုန်ကန်ကောင်းတာပဲဗျာ။လောက်ကန်စီးပွားရေးရလဲဆေးပြီးနှီးကြောလေးကိုလည်းရထား။အရန်ကိုဂုံတက်ပါလေဗျာ။ဘာလို့ပါရလဲ။အားမရတာပါရ။နားရရမို့။မိုက်တို့ကအိမ်တော့မရွတ်တော့ပါလေရှင်။မြင့်မင်းတော့ပါလေ။ဆိုဖို့မဖြစ်ခင်လည်းအပြိုတွေဝိုင်းဝိုင်းလဲနေရတော့စီးပွားရှာတဲ့နေရာမှာလည်းချန်ပီယံဆိုတော့ဒေါ်အီးဘိုင်တို့အတွက်โอเคတော့ပြီပေါ့အမလေးကျွန်တော်တို့ဒေါ်အီးဘိုင်ကကျောင်းတော့ကွင်းမှာနော်လူပြိုတိုင်းခြိုက်တဲ့နေ့စီတိုင်းချူချင်းသူတွေမှအများကြီးပဲသူတို့ဇနီးမောင်နဲ့စီးတဲ့ရေဆဲတဲ့ကတဲ့လိုပဲရှင်းသောနောက်လာအရန်ကိုလိုက်ဖက်တာပဲစာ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 ကျေကျေကျေပါပါနော်ကလေးညီမလေးရောမမေကိုတရားအန်တဲ့သဘောတူရဲ့လားချစ်တဲ့သူမျိုးပေါက်ဖက်ကြရပဲသမီးကန့်ခွက်စရာမရှိပါဘူးပြီးတော့ဟုံးရင်လည်းသမီးကမမေစကားကိုနားထောင်ခဲ့ရလေမမေကိုလည်းသိချင်တာအမြင်ထားခဲ့ရလေသမီးမားတယ်သမီးစကိုရစထားလို့တော့လို့တော့တိုက်ဖက်တာမဟုတ်ဘူးသမီးလောပြီးတော့လို့သိပေးအောင်တတ်တယ်မလားကျွန်တော်ပြောလဲစိတ်မဝင်စားဘူးစိတ်ဝင်စားလဲကျွန်တော်နဲ့ပြေးကြမှာလွဲလွဲမှုမရှိဘူးသမီးဘယ်လိုဘယ်လိုပြောလိုက်တာလဲကျွန်တော်ပြောမှားနေလို့လားမမေးသမီးကအပြင်မှာပဲပျော်တတ်တဲ့သူပါမမေးသက်ကိုတော့မီအောင်ပြန်မလာဘဲနဲ့လှုပ်လှုပ်ပြနေမမေးကိုအဲ့ဒီလေကျွန်တော်စိတ်ထဲထုတ်လိုက်ပြီးသားအဲ့ဒီလိစ္ဆာကိုမမေးတင်ငင်ရှင်းပြပေးစိတ်တပြေလို့လို့ကျွန်တော်မဟုတ်ဆုံးလားမမေးနေရလက်ထားတတ်တဲ့လူတွေရာသူတို့စင်ကြီးကိုယုံအောင်လို့စကားကိုလှလပဖွင့်ရပြီးပြောတတ်ကြရဲ့ဖေလေးဖေချင်းနဲ့အင်းတော်ကြီးဖောက်ပြန်နေလဲမမခုမမေ့လဲမရှိတော့ပါဘူးဖေဖေလောက်စင်တာလောက်ပါဖေဖေလေးအပြင်မှာလွတ်လွတ်လပ်လပ်ပျော်မွေ့ရင်လို့မှမဟုတ်ပဲသမီးစီဝါရီတစ်ခုပဲအာယုံစိုက်ပြီးတော့ကြိုးစားနေခဲ့တာအဲ့ဒါကိုသမီးနားလည်းမပေးပါလားအေးမိသားစုအပေါ်မှာနွေထွေးတဲ့သားရမှုတွေမပေးတတ်တာ
မချစ်လို့မဟုတ်ပါဘူးသမီးရဲ့ဖေဒီညာဒီမှာမအိပ်ဘူးမလားပြန်တော့လေအေးပါအေးပါသမီးရဲ့အေးပါသမီးသမီးကျမယူပြီးဆိုင်နော်စကားဟာသစ္စာမှလားဖေဒါပေမဲ့သမီးရှင်လည်းမထီပါဘူးသစ္စာပြဝတ္တရားကြီးကိုလောင်းနဲ့ပြောရစကားရည်နဲ့တော့သမီးကိုလာပြီးမနစ်သိမ့်ပါနဲ့ဖေမိသားစုအသက်စီစိတ်ကောင်းကောင်းနဲ့သာသွားပါလောင်းမိသားစုကညှိုးညင်မဲ့ဆိုရင်လေသမီးကိုအထောက်ပံ့လို့ဆရာမလုပ်တော့အော်သမီးရဲ့သူတို့ကအဲ့ဒါတော့လဲသဘောထားသိသိနဲ့သူတွေမဟုတ်ပါဘူးပြီးတော့သူတို့ကချမ်းသာကြွယ်ဝကြတဲ့သူတွေပါနေရစိတ်လဲချမ်းသာရမလားဖေဖေအဲ့ဒါလို့သူတို့နဲ့ပဲနေလိုက်ပါဟောက်ရဝတရားရှင်းရှင်းနဲ့ဆိုပြီးသမီးစီကိုလက်ပတ်ထောင်လာကြမလို့သူစိတ်နှောက်ချက်ဖြစ်စရာအညာလိုက်နေအောင်လည်းပြတ်သွားမှဆိုလို့ပါမင်္ဂလာပါရှင်မဟာ YouTube channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube channel ကို subscribe လုပ်ထားလိုက်နော်။မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်။မဟာ YouTube channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်။你别骂了。那我能救来别人。不灵灵我咬了把妈妈带明白了。这明天要弄弄地被我们别地上我先弄给带明白了。哦这明天啊你出来带明白你都不要让我把握。这明天转别我你啊。这明天妈明天啊你在那陪我不靠去他啥子。这明天干着妈妈乖。干着妈妈别甭唱你吧呢。路人我要出门别啊。弟兄来，都没有谁来，都在那谁不这样上你呢？挂个内胆子呢？不，都没有，不，都没有陪不了你，谁家偷不来？哎妈，偷了妈咪好受的，干了狗不好弄的，包亏不来，喏。မြန်နိုင်မဲ့ဆိုဖြစ်ချင်တာပါ။ဟာ။ဒီလိုမိရာမျိုးကိုတယောက်ထဲလာရှင်ပြီးအထင်သေးတာပြောရအောင်။ဟုတ်ပါ။
哦，这诺耶，别弄那嘛，看下我天天也养的新了。还上岗在读呀？这我等的，有高级证，真的。生活要讲，为咩木有新的生活嘛？这诺我了，全家差不多了。你忙，先把皮鞋。不要被打晕，没水可以吃。这哪能没有毛干？江边打的，我妹妹也杀了一个牛嘛，六公斤。哎呀！想不到啊，没水平来看的，都没有那贵啊，什么辣椒呢？起码不能没水平吃。哪里了？不要来，这都你开的。够不我们讲的吗？我给你，没有过啊，没事别进来说，没爱那个过来。啊？好的。过啊，没呢，是你做的。是那小家里啊的，没嘛不如亲人家。困了，伢一进来，母也出来嘛，你也不比偏嘛不？哎，那为啥？哎，那我人家进门了呀，母咋的卡里没血啊？母院嘛，母也出来嘞。困了，母院呢就嘛，没过高分带进来。苦钱嘛，母也出过来，怎么没吃过他的呀？真的是，要是没那个。就是刘某也是在考嘛啦，哎，他到阿南没事。阿南也是，表现在努力，怎么表现在六片钱？哈哈，高飞嘞，这块太有脑袋了，表现在六片没多少块。给，老张你几家呢？哪个？微博是我们新的。哈，这样面那边漂亮都漂亮的，到处那么到处的。哈，这老张爱我姐，英雄，你的卡外队伍的。先给我背到边边了。嗯。对呀，你们那忙的多。现在嘛，家里都没干了，明天点工也得嘛。我拿来吧。哪里在呢？我没有哪里都在呢。嗯，前面也有哪里都没有，这么边的青牛水呢，是我没水平了，看没？干嘛呢？哪里找的？
ဗျာ။ဒါမှချစ်သူတွေပါရှိတယ်ဗျာ။ဘာဖြစ်လို့လဲ။မေမေးတာသာဖြေစမ်းမှာရှိလားမရှိဘူးလား။လို့ဇာမရှိသေးပါဘူး။လို့ဇာမရှိသေးဘူးဆိုတော့ရွယ်ထားပြီးတော့နောက်ချစ်သူတော်မယ်ဆိုတော့ရှိနေပြီပေါ့။အဲ့လိုလည်းမဟုတ်သေးပါဘူးမေမေ။မေမေကဘာဖြစ်လို့ဒီကိစ္စကိုမေးနေရလဲ။ဒါရဲ့။ဒါအရွယ်မလုံးငယ်အိမ်တော်ပြုပေးဖို့အတွက်မင်းမတောင်းဝင်ရှိရလေ။မေတို့အိမ်မှာချွေးမလေးမေးနေလဲဆိုလို့ရှိရင်ဘယ်တော့ပျော်စရာကောင်းလဲ။ဒါစဉ်းစားချင်း။မေမေကလည်းဒါအိမ်တော်မပြုချင်သေးပါဘူး။ပြီးတော့ဖေဖေကလည်းဒီကိစ္စကိုအတင်းကျပ်မလို့မေမေကိုပြောထားတယ်။อีหลีอาจารย์ตาผิวไม่ใช่หรอกตาก็ပြောอ่ะบ่ตาเนี่ยเมเมอ่ะเลยเมเมเนี่ยตะเลยเจตมาสึกาจุนหาเลยตาเนี่ยเมเมตาเลยอ่ะบลาเลยมาได้จองดอได้จองเมเมจั่วตาเมเมอ่ะเนี่ยตาตะค้ามาไม่เห็นมูอ่ะเมนเลยเจ้าเนี่ยตาไอ้หลุမျိုးไม่รู้ปะสินะเมเมอ่ะตาเอ๋เมเมอ่ะได้แกบูไม่คันมาเนี่ยตาเนียนตุ่ยไปแล้วมาเลยตู้สึกาပြောจิได้รู้เสียงนี่ตาหนองได้อ่ะมาเตจาเลยอ๋อซีซาญูเลยอ่ะลูกก็เลยช้อเลยปัญญาเลยตัดเลยคงจะเล่นชื่อเลยอไตวันเล่นก่อนเลยตาเองมิมี่ฮะมาตรึกกันแน่ว่ะตลอดညှို့နေเนาะมิมี่อ่ะညှို့နေတာမဟုတ်ပါဘူးตาเองဟုတ်လားမဟုတ်လားဆိုတာလေตาကိုယ်တိုင်သွားကြည့်လို့ရှင်သိလိမ့်မယ်มิมี่သဘောကျဆုံးချက်ကတော့လေစီးစာညှို့လေးอ่ะအိမ်မှုကိစ္စတွေအရန်နိုင်နေတာตาရဲ့ตาစဉ်းစားပြစရာမနေဟောစဉ်းစားမနေပါတဲ့ตาရဲ့တွေ့ပြအောင်သွားတွေ့လိုက်ပါဟိုตาလာမယ်ဆိုတဲ့ကြောင်းมิมี่တို့ရှင်ဖုန်းဆက်လိုက်မယ်เนาะနော်တို့သားညီစကြနာပါပါပြလေးပါဟုတ်ပါမဘောကရောက်လာပြီလားမလေးตาเมียจูบี้พ้องซะแล้วเหรอแอนดี้อ่ะฉันน่ะก็เอาเซเซ่ผ่นตาล่ะตะมี้เอ๋ลาออกเฮ้มามาบ้องก็แล้วล่ะพี่ตะมี้ดาเมียอเมียจะပြောနေတယ်မမေးတငယ်ချင်းနှင်းမြတ်တည်းရဲ့ตามาโมกาတဲ့ तू อ่ะလေခုจ้างพี่လို့ဘွဲရလို့သူ့ဖေရဲ့လုံးမလားဝင်ကူလုံးနေပြီมาโมกาดาแอนดี้ရဲ့ตะมี้စီစာညိုတဲ့တွေ့ရပါတော့ကျမရဲ့ထထူပါပဲရှင်ဟိုဘာကြိုက်တယ်မှမသိပေမဲ့မမေကအစ်တင်လာမယ်ဆိုလို့ကြိုးစားပြီးဖွေရပြောင်းချက်ပြုတ်ထားပါတယ်။မင်းစားယူမှပြန်ပါနော်။ကဲတနေ့သမီးအေးစစ်စကားပြောကြ။မမေဖေးမန်းတော့လိုက်လိုက်မယ်နော်။တာအေးစစ်နေနော်။ကုန်းကထိုင်ပါကုန်းကချိန်ရလိုက်ရပါတယ်။စီစာညိုကကြောင်းပြီးသွားပြီဆိုတော့နောက်ထပ်ပွဲတွေပါရင်ထပ်ယူဖို့အစီအစဉ်လည်းမရှိဘူးလား။အစတော့ကျောင်းဆရာမလို့ကိုဝတ္တနာပါလို့မစ္စတာတက်ဖို့စဉ်းစားပါသေးတယ်။ဒါပေမဲ့အဲ့ဒီအလုပ်တွေမှာတာဝန်ကျင့်လို့ရှိရင်အိမ်မူကိစ္စလင်းကုန်ပါလိမ့်။ပြီးတော့မမီးကလည်းကျမကိုအိမ်အောင်ပြဖို့တိုက်တွန်းနေတာဆိုတော့သမီးအိမ်မှာနဲ့ဇနီးကောင်းဖြစ်အောင်ကြိုးစားနေရပါကိုမူက။ကျွန်တော်ရင်းနေနေမူကလို့ပဲခေါ်လို့ရပါတယ်။ကျွန်တော်လည်းစီစာညိုစီစာညိုလို့ပဲခေါ်မယ်လေ။ဟုတ်ရှင်းတော့ပါပဲ။အဲ့လိုမင်းမေးကြီးနေနေရောဟုတ်လား။အေးပါကွာ။စီစာညိုပေးတဲ့ပစ္စည်းကြီးကြည့်ပြီးတော့ကျင်းနေနေရောအိမ်မှာပြီပြီတော်တာအိမ်တော်တစ်ခုဘောင်းထိကျနေမယ်ပေါ့ပြီးတော့သူ့ရလာလဲမဟာဆန်ဆန်မြမဆန်ဆန်ဆိုတော့မင်းလည်းဆိုတော်ဝင်သွားတာပေါ့ကွာဟုတ်လားကြာဒီရုပ်မီမလားဟုတ်စီးစားညိုအကြောင်းပြောရတယ်ဘလို့လို့ရုပ်မီစီရောက်ပါတော့ဟာလည်းတစ်မျိုးဖြစ်နေတာမဟာစီးစားညိုနဲ့တွေ့နေရချင်းကျွန်တော်မျိုးတရိယာမင်းတို့နိုင်ရှင်ကြည့်လိုက်တော့စီးစာညိုကမင်းဘဝအတွက်တန်ဖိုးကြီးရဲ့ဆုလက်ပဲဆိုမင်းဘဝပေါက်လာတာ
ချင်းမှာပြေးလိုက်မယ်ဦးချမ်းခါရောအဲ့ဒိနေတဲ့ခါလေးမှာမင်းတို့အတွေ့မလားဆိုပြီးရောရှောင်းတယ်ကျွန်တော်ကတော့ပြည့်စုံအဲ့ဒါတော့ပြောရခက်တယ်စိတ်ဆန္ဒကြတော့ကျွန်မလည်းจานี้เนี่ยมาเนี่ยเสร็จแล้วจ้ะเวทนาซูฤาจังมายกล่ะชื่อจองด้วยล่ะเนี่ยไม่ออกจ้ะไม่ออกจิตได้เนี่ยเดี๋ยวพอไม่ใช่อ่ะล่ะด่าหมดเองพอไม่ท่าล่ะလို့ရှင်ရှော့ရှင်လေဘယ်လိုအားနဲ့နောက်နေရလဲပြောပြဆိုခံစားမှာပေါ့တော့အဲဒါတော့ပြန်ပြန်ဒီမှာမိမရမရှိတော့ဘူးမင်းကဆုံးခင်ဒီတောင်းစားနေပဲအချိန်ကုန်နဲ့ဖေကအလုပ်ကိုအကြောင်းပြပြီးတော့ဒီသားကြီးဆိုရင်ဒီလိုရှိတယ်။ခုလေ၊ဒီကနောက်နေတာမျိုးပြန်လာတော့။မင်းကြောင့်လည်းကြာရှည်။ကြာနေလားကြာနေပါလေ။ကြောက်ထွင်းတဲ့ပြောင်းနေနဲ့ထိကျက်နေပဲဆိုတာ။ကြောက်ထွင်းနေနေတော့မှမမဆိုးရင်ဘူး။ဒါတော့အဲ့လိုပြောင်းတော့ထင်ရတော့။မင်းကိုအလုပ်ပေးမယ်ဟမ်ငင်းနေနေပါစကူးနေပြောနေလားမင်းလိုအပ်တဲ့မန္တမရကိုကိုမင်းရောရအခုကြည့်မယ်ကြီးသွားလို့ရှိရင်မင်းနေမထုတ်ဘူးတွေ့ကိုမင်းတော့မရအောင်ကျမတို့မင်းခင်မျိုးယောက်ျားလေးမှဒီကစိတ်ရှိတယ်အားကြောင့်ไอ้ถ่าเลยกูเม้นเปลี่ยนเลยสวยกูไม่เอาอะไรไปเลยปิ๊วก็แล้วชิงเมียกอฟฟี่ต่ายคักๆจังเลยสุดๆไตไตตัวเดียวရှင်ပြောရကော်ဖီတောင်းရမယ်။ဘင်းကွာဒီအိမ်တလုံးလုံးရှိရင်အိမ်ကူလေးပါလေငှားရပါလားကွာ။ဒီတော့အိမ်ကူတယောက်ခေါ်ဘူးလေ။ဒါမဲ့ခုခိုင်းမယ်ဆိုရင်ကုန်ကြစီပေးနေရတယ်ပတ်စံကုန်မယ်။အဲ့တော့တီချိုကလုံသမားငှားပြီးတော့ပတ်စံကုန်မယ်ဆိုတာသူ့ကိုပတ်စံပေးရဲ့သူ့လုပ်ပေးမယ်။ဒါမဲ့ပတ်စံပေးလိုက်တော့လေသူရှိရအမျိုးလေးပြန်သွားတာပါပဲ။သူမျိုးရည်စီကိုပြန်လာဆိုဒီအိမ်မှာမင်းတယောက်လည်းကြိုင်ရပါဘူးအိမ်မကြောက်ဘူးဘာလို့ဆရာရှိလို့လဲရတုမီရဲ့ဘဝမှာကြောက်တယ်ဆိုတာမရှိဘူးဒါမဲ့ဟိုးငယ်တုန်းကတော့အိမ်ကိုဘူးမှပြန်မှမချင်းကြောင်ထဲမှာတယောက်လည်းထိုင်ပြီးတော့ငိုနေပြီလေငယ်တုန်းကဆိုရင်ဟိုမင်းအမေကမင်းကိုတယောက်လည်းထားခဲ့ရမလားခလေးတကူပြန်မှမစိုးရင်ကြောက်သူသင်မရလေဟမ်ဘသူသင်မေးတာလေဆိုတော့ကိုမေးတယ်အိမ်မှာခိုင်းတဲ့လူတွေရောရှိပါတယ်ဒါမဲ့မေမေကလူရယ်လို့ဖြစ်လာပြီဆိုရင်တဲ့အရာအားလုံးတတ်ထားမယ်ကိုအားကိုလည်းကိုးနိုင်ရမယ်အဲဒါကြောင့်မို့တတ်နေရှင့်မှာရှင့်ကိုအဲ့လိုဂယူးဆိုင်ပြီးတော့ဆုံးမမဲ့နေပါရင်လည်းနေရတာအရင်ကကောင်းတာပဲနော်ကံကောင်းတယ်ကံဆုရယ်ဆိုတာကံတရားနဲ့ပဲဆိုင်တယ်အဲ့ဒီကံကိုပြုပြင်မှုကတော့ကိုယ်နဲ့ပဲဆိုင်တာကံမကောင်းဆိုပြီးတော့နေချင်းတို့နေမယ်လှုပ်ချင်တာလှုပ်မယ်ဆိုရင်တော့ကို့ဘဝပဲဆုံးရှုံးမှာပဲဒီပေါ့ရှင်းကျမဆုံးမနေရလားမင်းနာကြမဆိုရင်ပါအချို့ရကံမကောင်းဆိုပြီးတော့ဘဝ
ဘွားကိုရေစုံညှို့တက်ကြတယ်။ဒါတော့အမေကချမ်းသာတယ်နော်။မင်းသာဆင်းရဲမစလုံးတွင်းစရာပဲ။ရှင်းကျမကိုကလပ်သွားရဆိုပြီးပျက်စီးနေတယ်လို့ပြောချင်တာလား။ဟာ no ကိုအလုံးမစိုးလို့နော်။ကလပ်သွားရဆိုတာအကြောင်းတရားမျိုးမျိုးရှိကြတယ်။ချို့ရပြောချင်လို့သွားတယ်။ချို့ရရင်ထဲမှာမုန်းကြက်နေတဲ့စိတ်တွေပေါက်ထုတ်ဖို့လည်းသွားတယ်။အဲဒါချို့ရတော့သူ့အကြောင်းရတဲ့သူမတူဘူးလေ။လူတွေကဘယ်လိုထင်လဲ။ကျမရဲ့ကိုချင်ပြအလက်ကြီးရှိသေးတယ်။ဖဲမဲ့ဘူးရမ်းတော့ဘူးလောင်စားမလုပ်ဘူးရီးစားရီထဲလဲတွဲပြီးတော့ပန်းချန်ထဲမှာချိန်တွေရုပ်ရှင်ကြည့်ရှင်နောက်နေ့ရောကော်ဖီဖြောတိုင်ပါမင်းတော့ရှင်တော့ဖြောတိုင်ဒါမဲ့စနေကြရင်ကြူအားလဲမင်းစိတ်ပါရဆိုရင်ကိုမင်းရောဟိချက်ပြမလဲဟင်ရှင်တကယ်ပြောပါလားနေပြောအဲ့မေကိုကူရမယ်ဒီနော်ဟဲ့ညလာတဲ့ကောင်းလေးကညည့်ရေးစားလားဟင်တီရှုံသိနေဒါနဲ့မှဘာလို့ထွက်မလာလဲအဲ့လူကလူဆိုးဖြစ်ပြီးတော့တမီးကိုရန်ချိုင်လို့ရှိရင်တီချော့ဒီတိုင်းပဲမသိကြအောင်ဆောင်ပြီအမလေးလူပုံကြီးရနေနေငါလူခဲခတ်တတ်ပါလေသူကလေးမင်းကိုမတော်တရားလို့ကြည့်ပါလားငါထွက်လို့မှာပေါ့ကောင်လေးပုံကြီးရတာလေရီရီမုံမုံလေးဆိုငါအခန်းထဲမှာပွားပြီးတော့အနာယူနေတာအမလေးတစ်ခေါက်တစ်ခေါက်သွားရတာလေဟေးပင်ပန်းလိုက်တာဒီကုန်လုံးကိုင်ရိုက်ထားသလိုပဲလှုပ်တော့မလှုပ်နိုင်ဘူးအဲ့ဒါဆိုလေခဏခဏမသွားနဲ့ပေါ့ဒီချော့မသွားခင်တော့လေလက်ဆောင်လေးလိုက်ဝင်နေရသုံးလေးရဲ့အိမ်မကပ်ဘူးပြန်လာတော့လေပြင်မန်းလို့ဆိုပြီးတုံးလေးရဘာမှမလုပ်နိုင်ဟဲ့ညီကငါ့ကိုအိမ်မော်လို့သဘောထားနေရလားငါအမရှိတော့ကလေငါဘာအလုံးမှလုပ်ရတာမို့ညီလည်းတည်သားနဲ့သူဖဲနိုင်လို့ပြန်လာလေငါမြူးမြူးမြက်မြက်တောင်းရသေးတယ်ညီကလည်းကြမှာလေငါမှမတထားရသေးစားနေရဟဲ့ညီပြင်သွားအောင်ပါလားငါကျက်စီထမင်းစားရမှာပတ်စံပြေးရတော့ဟမ်တိချမတော်ပြန်မှာအိမ်သုံးစီဆိုပြီးနှစ်သိမ့်ပေးထားတယ်လေအိမ်မှာလည်းဘာမှဝယ်ထားရလည်းမဟုတ်ဘူးပြီးတော့တီချိုသုံးဖို့ပတ်စံနဲ့တက်တက်ပေးထားရပဲဦးအမလေးအေးပါသွားတော့လေကုံတာပေါ့လောက်တောင်းမလောက်ဘူးဟိုလူကဟိုဟာလိုချင်လို့ဒီလူကကျူရှင်တက်ချင်လို့နဲ့ဟိုအသက်ကြီးတဲ့အဖေမေရလဲလေကောင်းကောင်းလေးစားချင်လို့နဲ့အမလေးငါ့ဟိုကလေအပူလေးများလုံးပါတယ်မသွားမင်းကောင်းသားဟောဟဲ့ဟိုမိဖို့ခန်းထဲမှာလေတန်ရှင်တောက်ပြောင်နေလို့ငါအံ့ဩနေတာဒီလိုထားတာတော့မဟုတ်ပါဘူးနော်အဲ့တည်းအမြင်မတော်လို့ရှင်းပြီးသွားဘာဖြစ်လို့လဲအဲ့လိုအမြင်မတူလို့ရှင်းပြရဲ့လေအေးကိုခဏခဏလာရင်ကောင်းပါပဲဘယ်တော့လာဦးမှာလဲတီဦးဟဲ့ရူမီစကားကိုနေကောင်းကောင်းပြောစမ်းနင်းနဲ့အိမ်ကောင်လေးပတ်သက်မှုကဘယ်လိုအခြေအနေရှိလဲတီဦးစကားကိုကောင်းကောင်းပြောစမ်းရူမီယောက်ျားလေးကအေးကိုယောက်လာတယ်ဆိုတော့ဒါကတော့ရိုးရိုးသားသားတော့မဖြစ်နိုင်ဘူးနင်းနဲ့သူနေရရီးစားနေလားဘယ်တော့လက်ထက်ကြမှာလဲနင်းလုံးမင်းကလေးမျိုးကိုအေးယောက်ျားလေးမိဘကမှသဘောတူမှာမဟုတ်ဘူးကြည့်လဲလို့အောင်နော်နှစ်ခါကွဲတဲ့အသက်မနာပဲရှိနေဖြစ်နေအောင်မယ်တီချိုတမီးကဘာဖြစ်နေလို့လဲဘာများကိုကျင့်တရားရဲ့ပျက်စီးနေလို့လဲဟဲ့ညီကမင်းကလေးမပြီးသားဘူးလေလမ်းပေါ်မှာလက်ရလက်ရနဲ့သွားနေတော့ဘယ်ယောက်ျားလေးမိပါသဘောတူပါမလဲငါလေညီကိုစီရင်လိုက်ပြောပြတော်ပါတော့တီချိုရဲ့တမီးကိုလေတကယ်စီရင်တာမရှိဘူးဆိုတာလည်းတမီးသိတယ်နော်တီချိုတမီးကိုတကယ်စိတ်မပူဆိုတာလည်းတမီးသိတယ်ဘယ်အချိန်ဘလို့ချိန်နေမှာဖြစ်ဖြစ်တမီးရှေ့ကရက်တိပေးမှာမဟုတ်ဘူးဆိုတာလည်းတမီးသိတယ်အဲ့တော့အခုတီချိုဘာစားခြင်းလဲဘာလို့ခြင်းလဲဘာဝယ်ခြင်းလဲပတ်စံပြမယ်ဘာမှမပြောနဲ့โอเคတပီတို့ကတားရဲ့အိမ်တော်ရဲ့ကိစ္စဝင်မဆွတ်ဖြစ်ဘူးဆိုပေမဲ့အမျိုးကောင်းတမီးနဲ့တော့ရစီခြင်းနဲ့တာအီးပိုင်ဆိုတာလဲအဖေနဲ့တက်ကတူတော့တူနေခဲ့တဲ့ငွေရှိနေခုတော့တားတို့ပြစ်စိတ်အေးသွားပြီကျမပုံပြတော့စိတ်အေးရသေးတယ်ကျမတို့သားလေးကဘူစဘောယူချောဆိုတော့တမက်ဖန်းကျင်တဲ့လူအိမ်တော်မဖန်းကျင်တဲ့လူကအများကြီးပဲရှင့်ကျမမလေးပါလေးမတော်တိုင်းနဲ့တွေ့ရမှာဆိုလို့တနေ့တနေ့ရင်ကိုထိတ်နေရတာပြန်လိုက်မေဟောသားအလုပ်ကိစ္စလေးချိန်းတာရှိတော့ပြန်ခဏသွားလိုက်အောင်မလားဟောကိုကျုံးဝေလူနဲ့တာဂီတာတိုက်ခန်းကိစ္စလားအဲ့ဒါအဖေတော်လို့ရတယ်လေဟောမဟုတ်ဘူးပြေပြေတာကတော့တော့တငယ်ချင်းနဲ့ဆရာကတော့ဝယ်ကိစ္စဆွေးနွေးတိုင်ပြန်ဆရာရှိလို့ပါဟောအေးအဲ့တော့တာကူရင်သွားမှဖြစ်မှာပေါ့တာအဖေကြည့်ပြီးမှလည်းပြီးလို့ရှိရင်စီစာညို့လို့ရှိဖို့လိုက်အောင်နော်ဟုတ်ကဲ့အဖေဘေးဘကိုးကဟိုတယ်ကိစ္စအဆင်ပြေရလား
ပြီးပါလဲသာဟိုအဆောင်ပုံချမ်းအတွက်ကတော့ဖေးတစ်ခေါက်ထပ်သွားအောင်ပါဖေးဆန္ဒကလေနိုင်ငံခြားခီးသွားအဲ့တဲ့အတွက်ကိုနိုင်ငံကအစ်စ်မီဟိုတယ်ကြီးဖြစ်အောင်လို့ဖေးလုပ်အာကောင်းတာပါဗျာရင်းနှီးမြှုပ်နှံနေတယ်ဆိုတာတွန်းဆုတ်နေရင်လည်းအောင်မြင်မှုမရအောင်လေပြီးတော့ငွေရင်းနှီးကလည်းပို့ပြီးတော့အကုန်ကြများတယ်တခါစိုက်ပြုံးနေတဲ့တက်လုံးအကျိုးရှိအောင်ဒါတို့ပို့ပြီးအားထုတ်အောင်မလေးသားဖားမြောက်ကလည်းအလုပ်ကြောင်းနဲ့သွားကြတယ်မီသားလည်းသွားကြရရှိရဆိုအဖေလည်းစီဝေးရှိရမလားကော်ဖီအေးကုန်မယ်မြန်သားပြေးသွားကြတော့ဟုတ်ပါရဲ့တားရပါလေတားငါနဲ့ရင်းချက်ဆိုင်အဲ့ဒါလေဘာလို့ကိုလဲဂျေရုကခိုင်းတာလားအနီချိုးတော့နော်စပိညက်ဆိုင်သွားပြီးတော့စပိညက်မယ်မနာကောင်းတယ်အောင်ပါစိတ်ချပါအမချက်ဆရာမလို့ပါအဲ့ဒါဆိုရင်ဂျေရုကချက်မယ်ပေါ့ဘဲမူရောင်းမလေးချက်လားမချက်လားမသိတဲ့ကွာဘယ်လိုမျိုးချက်တတ်မှာလဲကျွန်တော်ချက်မှာပါ။ဘာ?မင်းကချက်မယ်။ဟုတ်ပါတယ်။ဂျေရုကအများအားဖြင့်စာရေးပဲစားနေရဆိုညီဝင်မလားဆိုပြီးတော့ကျွန်တော်ချက်ကျွေးမှာပါ။အိုးအဲ့ဒီလိုလား။မင်းကိုယ်တိုင်ချက်ကျွေးမယ်ပေါ့။ကောင်းတာပေါ့ကွယ်။အိမ်ဆောင်ကြတဲ့ကကိုမင်းမကိုသင်ပေးလို့ရတာပေါ့။ဒါပေမဲ့ကြုံပြောထားအောင်မယ်နော်။ဂျေရုမရလေဘာဆိုဘာမှချက်တတ်တာမဟုတ်ဘူး။ကိုရေကကြိုတင်မသင်ပေးထားရင်မိမိဘာတွေကမိမမပီးသားတဲ့သူအိမ်နာမှုမထိန်သိမ့်နိုင်တဲ့သူဆိုပြီးတော့သဘောတူမှာမဟုတ်ဘူးဘင်းတယောက်တူအောင်လေအဲ့ဒါနဲ့သက်ခွာပြေးသွားတာမင်းကလေမိုက်မဲပြီးဇွလက်ထက်မဲဆိုရင်တော့မင်္ဂလာဦးညာတွေကသူချက်တဲ့ထမင်းကိုစားလိုက်မယ်မထင်နဲ့တိရှုတင်သွားမယ်ဆိုသွားရလေသွားတော့မှာပါဟဲ့ငါတို့မဘူးပါချက်တဲ့ထမင်းကိုလည်းချန်ထားပြုံးနော်ငါပြန်လာမှလက်ရဘလောက်စွမ်းနေဆိုတာမြင်ကြည့်ရအောင်ချန်ထားပါဦးမိုးကချန်ထားတဲ့တူတယောက်တည်းစားဖို့ဒီချက်ဥပစံပေးထားပဲခေါ့ကိုပြမစားပေါ့အေးပါအေးပါအဲ့ဆိုလည်းငါပြမစားပြီးလို့ရှိရင်ပါအေးစိတ်ကြည့်ပြီးညာမိုးချုံမှပြန်လာနော်ဟဲ့အေးပါအေးစိတ်နေကြတော့ငါတော့ပြီဟာလည်းအဲ့လိုပြလိုက်တာတူတယ်ဟင်းနေတာအများကြီးချက်မှာကွာဘလူတယောက်လည်းစားလို့ကိုမလည်းမဟုတ်ဘူးခုလိုပြောရတယ်ဆိုအားနာကြအားနာနိုင်မအောင်မနေ့ကမှသူ shopping ထွက်ဖို့အလှပြင်ဖို့တပူကြီးလုပ်နေလို့ပတ်စံပေးထားတယ်။ကဲအဲ့ဒါထားလိုက်ပါတော့။ကိုဒီနေ့လာတာမင်းကိုဟင်းချက်ချွေးဖို့လာတာ။ဒါကမင်းကိုပူအောင်လေ။မင်းခြေလက်တွေအတန်။အမခုနကရေချိုးလှပြင်ပြီးဆင်းလာရဲ့ဟာ။ဘာမို့ပါ့။ဟိုဘယ်နဲ့ဘယ်လိုစားလို့မစမ်းလားလဲ။ဒါနဲ့မင်းက breakfast တောင်မစားရသေးဘူးဆိုဒါရနေလေကြမှာချင်မှာမင်းစောင့်နေမှာ။အိမ်မှာဘာမှစားရမဖြစ်။စောင့်တယ်လေစောင့်။နောက်နေ့ရောဒါချက်ကြွေဦးမှာ။ဖေးကနေလာချက်ကြွေအောင်မင်းကဆရာမကြီး။မင်းအပြင်းမကြီးအောင်လှုပ်တဲ့ကံနဲ့သင်တန်းလာပေးမှာဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါခင်ဗျားလေငွေပြီးစားနေလျာလေဟောကရမ်းတော်တာပဲစားအောင်စားနေလာပြီစားလို့ရမလဲခမင်းဆိုတာအခုလိုမျိုးပူပူနွေးနွေးစားမှစားလို့ကောင်းတယ်ရတုလည်းအမေရဲ့ဆံပူပူနွေ့နွေ့လေးပဲစားကြင်တာပဲဟိုတယ်မှာစားရနေပဲပူပူနွေ့နွေ့စားရလေဒီချိုချာကျွေးရနေဆိုရင်အချိန်မီပြန်မျက်နှာတော့ရေခဲရတာစားရတဲ့အတိုင်းပဲမင်းမဆိုလဲသုံးသွားတဲ့အချိန်ဒီခုလိုထမင်းပူတစ်ခါမှချက်ကျွေးဘူးThank you.
ဆောက်ပါနဲ့လူဘယ်လိုမှုနေကျေးဇူးတင်ပါတယ်မုကာမင်းဟင်းနေရဆောက်လို့ကောင်းအောင်မကောင်းမုကာရတော့ခူးဆိုင်ပြီကျတော့ဘာခုလိုနွေးထွေးရမြတ်တာဟာမရဘူးမင်းဆိုင်နေမကြောက်နေတူဘာဖြစ်ဖြစ်စင်မကောင်းဆိုင်တွေ့ပါလေတူဦးရဆိုရချင်းကလာရင်အများကြီးရောသူတို့ပြတ်တမ်းခဲ့ပြီးသွားရင်ပဲခုခုပြောင်းနေမှာနောက်ဆိုရရောသူတို့စီကနာနာလာမှာလာရင်အခုလိုမျိုးတော့ကျူးဆိုင်အောင်မလားဘူချင်ရရင်ရမလာခင်ဗျလေဒါတော့ဘတော့အပြစ်မှာမတွေ့ဖြစ်ဘူးဆိုရင်တော့မှာကိုအိမ်မှာတွေ့ပြတယ်နေမျိုးစိသမီးဟင်းနဲ့ချက်ချွေမယ်ပြီးတော့ကော်ဖီချက်နိုင်မယ်အဲမဘူကတာလာထိုင်သမီးလေးကလေမဘူကလာမယ်ဆိုတာသိလို့နဲ့တူတယ်အေးအေးစီစဉ်နေအနိသမီးကလေအဲ့လိုအလိုက်ပြပြီးလိမ်မာနော်မဘူကလာပြီဆိုတာသိရနဲ့အေးကိုအခံဖို့အစစ်သစ်ဖြောပြီးသားဘာမှမပြောရဘဲနဲ့အဲ့လိုအလိုက်တိလိမ္မာတာတားရဲ့ဟုတ်တယ်တားရဲ့အေးပုံမလေးလေးပြောရမယ်ဆိုရင်အငယ်ဘဝအတိကျန်ဆန်းခဲ့တာပေါ့နော်အေးဒီမိသားစုတဲ့ရောက်မှအငယ်ဘဝနှွေးထွေးသွားတာပြီးတော့သမီးလေးရလည်းအငယ်ကိုပထွေးဆိုပြီးတော့ရိုင်းပြတာတို့စော်ကားတာတို့အေးမလေးမစားဆက်ဆံတာတို့မရှိဘူးပြင်းရင်တော့ပဲရိုးသေးသေးလေးလေးဆဆဆဆနဲ့ပီတိဖြစ်ရတာပေါ့ကွာပြီးတော့သူ့မိရဲ့လုပ်ပြီးအငယ်ဥဆောင်ပြီးတော့ဒုက္တာဆိုတော့သူ့မိသက်တာတယ်ဆိုပြီးတော့သမီးကအငယ်ကိုကျေးဇူးတော်တင်နေသေးတယ်အေးဘာပဲပြောပြောအဲဒီအမေနဲ့ဒီသမီးရဲ့မေတ္တာပြီးတော့အငယ်ပေါ်မှာနားလည်ပေးတယ်စာနာပေးတယ်နှွေးထွေးတဲ့မေတ္တာကိုပေးတယ်ဒါကြောင့်အန်ကေဘွားမှာအခုမှပဲအိမ်တော်ရဲ့ဒုက္ခကိုအပြေအဝရရတယ်လို့ခံစားရတယ်။အော်ဒါနဲ့တောင်းမေးအောင်မယ်။ဟိုမင်းတို့ကော်မတီကဆောက်တဲ့လေဟိုဒဂုံမျိုးသက်ကကွန်ထရိုက်တိုက်တွေအကုန်ရောင်းထွက်သွားပါလား။ဟုတ်ကဲ့ပါအန်ကေ။အားလုံးအရောင်းထွက်သွားပါပြီခင်ဗျာ။မျိုးတွေကတိုက်ခန်းနေလောက်တော့အမျက်ဆုံးအများကြီးမကြအောင်ဆိုပေမဲ့ဟိုဆောက်သမျှတိုက်ခန်းနေအကုန်လုံးကရောင်းရတယ်ဆိုတော့အောင်မြင်မှုတော့ရှိပါရဲ့ခင်ဗျာ။စီဘွားကြီးလုပ်ငန်းဆိုတော့ဒါပဲပို့ကွာအများဆုံးများများမကြိုင်တော့မှနာမည်ကောင်းကြာမယ်ဒါပဲလေဟုတ်တယ်မလားအေးမင်းအဖေမှာမင်းလိုအားကိုးရတဲ့သားတယောက်ရှိတာအင်မတန်မှကံကောင်းတယ်အမလီအဲ့လိုအားကိုးရတဲ့သားလေးမို့လဲလေဤကနှင်းရဲ့သားမမိုးကာကိုသမီးလေးရဲ့အိမ်တော်ပဲဖြစ်လက်ခံလိုက်တာဗောကိုတော်ရဲ့ဩခနဲ့မမိုးကာတားရဲ့မိဘတွေကလေသမီးလေးနဲ့အမြန်ဆုံးလက်ထပ်ဖို့အတွန်းနေကြပြီ။တားရောသမီးလေးနဲ့တိုင်မင်းမပြီလား။ဗျာ။ဟော။တေချာတော့မထိုင်မင်းရသေးပါဘူးအန်တီ။အာသမီးလား။မင်းကအေးတော့ပါ။မင်းမရလေ။နှစ်ဖက်မိဘတွေသဘောတူထားတာပဲဥစ္စာ။ဘယ်ချိန်မှလက်ထပ်လက်ထပ်ရပါတယ်။အော်သမီးရဲ့အချိန်နေဆွဲနေအရွယ်လေးလုံကုန်မှာပေါ့။ဒီမှာမင်းမျိုးနှစ်ဖက်မိပါရရလည်းနီးဦးလေးကိုချီချင်နေပြီသမီးရဲ့နှစ်ဖက်စလုံးကလည်းအေးဟာပြည့်စုံတာသမီးရဲ့မင်းမျိုးလက်ထက်လည်းအေးတာပဲဟုတ်တယ်မလားဖေကြီးအေးဟုတ်တာပေါ့ဟုတ်တယ်သမီးရဲ့သမီးမင်းမပြောတာမှန်တယ်သမီးလိုမင်းမျိုးလက်ထက်ပြတော့အန်ကယ်ရုတ်အိမ်ရဲ့ဆွဲလဲမီးဦးလေးချီရတာပေါ့ကွာဟုတ်တယ်မလားအမေကြီးဟုတ်တယ်ဖေကြီးအေးနှစ်ဖက်မိပါအတန်းဝင်းရဲ့လိုအပ်ချက်ကလည်းဒါပဲလေလိုအပ်ချက်ရှိရင်ပြောအန်ငယ်ဖြည့်ဆည်းပေးမယ်မူကအေးတော့ပါဟုတ်ကဲ့
တက်နေတယ်။အချစ်ကြောင့်ဆိုပြေးကြတယ်။အေးလူတိုင်းမှာအချစ်ကိုလွတ်လပ်စွာခံစားပွဲတော့ရှိကြတယ်။ချစ်တဲ့သူနဲ့လက်ထက်တဲ့သူနဲ့တူဦးတည်းမဖြစ်နိုင်တဲ့အကြောင်းရင်းတွေရှိရမှာ။ဟုတ်တယ်။ရှိသူမျိုးမင်းကြီးနဲ့ချစ်နေပြီ။စီးစာညိုလက်ထက်တဲ့နဲ့မင်းကလေးမင်းဝန်ခံလိုက်တာ။စည်းစာညကမိဘရဲ့ပေါ်တူပဲပြီးတော့အိမ်အောင်ရှင်းမကောင်းတယောက်ဖြစ်တယ်ဆိုတာဘလို့မှငင်းလို့မရတော့မှန်ဟမ်ဒီနုံးသားနဲ့စဉ်းစားမယ်ဆိုရင်ယူတူမျိုးဥပိ္ပခာပြုတ်နေယူတူမျိုးတဲ့ကြောင့်မျိုးရှင်အနေတိုင်းပေါ်ပြီမင်းမမြတ်တရားရဲ့ရည်ကျင်းကဒီမှာထုံးမှမရှိငါသိတယ်ဘုရားအရင်ကို6တွေ့ပြီးချင်းချင်ဆန်းအဲ့ဒါကြောင့်မင်းသူ့ရင်ခဏခဏတော့ပြီးသူ့ဖြည့်စည်းပေးတယ်အောင်ကျေနပ်နေရမလားတတ်တဖို့ညီရဲထားတာမဟုတ်ခင်ねသူ့ညောင်းလင်းချက်တွေပေးနေလို့ပြင့်နေတာတနေ့နေ့ကြာရင်အာစီစာညိုလက်ထပ်မယ်ဆိုတဲ့အကြောင်းဒူးမီကိုပြန်ပြောမယ်မင်းကဒူးမီကိုချစ်နေတယ်ဆိုတဲ့အကြောင်းသူသိအောင်ဖွင့်မပြောတော့မင်းအရင်ဒီလိုသွေးကြောင်တဲ့ကောင်မဟုတ်ပါဘူးကွာငါသူ့ကိုဖွင့်ပြောလိုက်မယ်ဆိုရင်မင်းပြောတယ်အားရတူမျိုးဝေဒနာရဲ့ပေးသူဖြစ်နေမှာပေါ့ကွာဒါလေးပဲကိုဆိုင်ရကောင်းမှာပါဒါကတော့မင်းအထင်ဘူးဘာဖြစ်ကိုချစ်တယ်ဆိုရင်ကိုချစ်တယ်ဆိုရင်အကြောင်းမင်းတရားကလေးတွင်းနဲ့ရှောက်လို့နေမှာပြဿနာမရှိကိုကလူကြီးရဲ့အားလုံးကိုကြည့်ပေးပြီးပါပြီပြောမှာရတူမျိုးနဲ့ချစ်တယ်ဆိုတဲ့စကားမကြောက်ရသေးဘူးစပါကုန်မြေလို့သွာလာမှုမမှန်တော့ပြီးပါမယ်ကိုကတော့မဟုတ်ကြည့်ရလားမနေကြည့်စရာလားရွှေရကွာကိုမတော်မှမကြည့်များဟာတွေပဲလိုက်ကြည့်ပြန်တယ်ဘယ်ကဲတယ်ကဲပဲကဲပဲနင်တို့ကောင်းပါလေဦးနောက်ချက်ပါနဲ့ကွာဒီလူလူပေါတော်တော်နဲ့ပါဟဲ့ဝစ်စားတဲ့ပုံကြည့်ပါလားအသားရတယ်ဗျဖြစ်တယ်ကျွန်တော်တယောက်ချင်းကောင်းကုန်ပြောကျင်းနေလူတွေရောအကောင်းဘူးပြောဟေးအဲ့ပုံစံကျလို့မဲလို့ပြင်စစ်တဲ့ရေကရှောက်ကိုကအစစ်ကိုကြိုက်လို့ကျမကိုရွေးထားတာလေအဲ့တော့ရှင်တို့လည်းအစစ်မာကြီးဖြစ်သွားအောင်လို့ဘန်ကောက်သွားပြီးတော့တုံးလိုက်တာမနော်အဲ့ဒါရှင်တို့ရစပ်ပြေးကြရတယ်လင်းလို့ရတယ်ရတုငိုနေရယ ဘာဖြစ်လို့လဲရတုငိုကရှင်ဘာလို့ဒီနေ့ကျမစီမလာလဲကိုမအားလို့ပါရတုရယ်အဲ့ဒါကြောင့်ကိုရတုစီကိုရောက်မလာတာအဲ့ဒါဆိုလည်းဖုန်းလေးကိုဆက်တင်တယ်မဟုတ်လားရတုမအောင်မျောလိုက်ရဒီနေ့လေးတော့အားနာတင်တာပေါ့ကိုလောကိစားတန်းရေးချင်းနေလို့ပါရတုရတုကွန်မောဟာအင်ရှင်မရောက်နေ။ဘာ?ကွန်အင်ရှင်ကိုရောက်နေ။မောကရတုစီလည်းရောက်မလား။ဖုန်းလည်းမဆက်ဘူးဆိုစိတ်ပူပြီးလိုက်လာပါတော့။ရတု။ဘူးတော့ချုပ်နေပြီလေရတုရဲ့။ကျန်တော့လေ။ရတုကဘာမှစိတ်မပူပါနဲ့။အဲ့လိုလည်းမဟုတ်သေးဘူးလေရတုရဲ့။ကိုခီးသွားမှချိန်မှာကိုစိတ်မပြောင်းမလုပ်ပါနဲ့။ဟမ်?ဟုတ်ကရှင်ခီးက
မလို့ဘယ်နဲ့သွားမှလဲဘယ်တော့ပြန်လာမှလဲဘောကမင်းနဲ့အဖြစ်လေဘယ်တော့ပြန်လာမှလဲလို့မနှက်ဖြစ်မနှက်ချရင်သွားမှရတော့လေးငါးရက်တော့ကြာမယ်အဲ့ဒါကိုမရှိရချင်မှရတော့လေးမမနဲ့နေခဲ့ဦးနော်ဟိုညဘက်ဒီဘက်ဆိုလည်းအပြင်ဒီဘက်တယောက်တည်းရှော့ထွက်မနေနဲ့ဦးပြီးတော့ကိုတင်မေးသားရဲ့အချက်ပြုံနေရင်လည်းအိမ်မှာတမင်းချက်စားပေါ့ရတုကမိုးကနဲ့တွေ့ချင်တယ်ရတုကလည်းကွာကိုနဲ့တွေ့မယ်ဆိုရင်ရတုပြန်လာပို့ပြီးမိုးချုံနေမှာပေါ့ကိုပြန်လာမှတွေ့မယ်နော်အာခုတွေ့ရမှရမှာမိုးကအခုထွက်လာရင်ထွက်လာတော့မထွက်လာဘူးဆိုတညာလုံးဒီမှာပဲရက်ဆောင်နေမှာရတုဟယ်လိုရတုလူဒီမှာတယောက်တည်းစောင့်နေရတယ်ရတုရဲ့ဒီအချိန်သူများတို့ခုခုလောက်ပိုင်းဘယ်လိုလုပ်မလဲဘာလို့တော့ဆူရတယ်ရတုရဲ့လေးချန်ရတုရှင်ခီးတော့တူလိုက်ချင်တယ်ဟမ်အဲ့တော့ဘယ်ဖြစ်မလဲရတုရဲ့ဟာဘာလို့မဖြစ်ရမှာလဲရတုတယောက်တည်းပြင်းတာဗောရှင်သာဟောမှာဆိုရတုဒီမှာပြင်းပြီးသေသွားမှာဗောအဲ့လိုလုပ်လို့မရဘူးလေမိန်းကလေးတယောက်နဲ့ယောက်ျားလေးတယောက်နဲ့ခီးသွားရဲဆိုတာတဝန်းကျင်အမြင်ဘယ်လိုဝေဖန်ကြမလဲ YouTube ပဲသိခါကြမှာဟာတို့ရှင်ကားနဲ့မခေါ်ဆိုရင် YouTube ကားယူရင်လိုက်လာမှာနော်ဟိုရောက်မှရှင်တဲ့ဟိုတယ်မတဲရဘူးဆိုတော့လေ YouTube ကသူသက်သက်စီစဉ်ပြီးတော့နေမယ်လေ YouTube စကားမပြောချင်လည်းရပါတယ်မင်းကမင်းမသွားဘူးလားရှင်းရတယ်ကဲပို့လိုက်တာသူကဘိုက်ဆာမလို့ဘာမှစားမလဲမင်းလို့မင်းကွာဘိုက်ဆာရင်မှခန်းထဲကမင်းကြီးကိုကြည့်ပြီးဖုန်းဆက်ပြီးတော့မှားလိုက်တယ်ဟာရှင်းမစားဘူးလားရှင်းမစားရင်သူလည်းမစားဘူးကဲမင်းရေချိုးမှမလားမင်းရေချိုးပြီးသွားရမယ်စားရမယ်โอเคโอเคဟာဟင်းမြန်လဲစောင်းမြန်ပဲမစ္စာနေပြီမလားစားလေဒါငါဟင်းလားဟုတ်တယ်လေဘာဖြစ်လို့လဲမင်းမကြိုက်ဘူးစိုက်တော့စိုက်ပါလေဒါမဲ့ဒီတူကငါမှမစားလဲထုံးစံတိုင်းကိုမျိုးငါရုပ်နေပြရအောင်ပါဟာဒါကရှောက်ခေါ်တယ်စား
อะไรก่อนอืมถ้าเราก้าวมาเนี่ยทำไมเชื่อเลยอ่ะมันมีเต็มที่แบบไม่ได้เจ้าพี่เอาเลยนะพอเลี้ยงวันนี้เจ้าทายงูเลี้ยงไหมอืมงูไม่ได้ปะถ้าเจ้าตัวเชิดดำก้าวงูเจ้ามาพูดอ่ะอืมเต็มที่กูเลยงูอ่ะเชื่อเลยอยากซื้อเนี่ยมาปะ เนี่ยฉันจะยังเอาเก้ามาบอกกูที่โฮเทลนี้อยู่เลยอะไรจังอยู่ที่เราพูดกันด้วยกูไปโฮเทลมาส่วนกูอยากวันนี้เดี๋ยวเชียร์พี่อยากกูอยากไม่สวยฟังเพลงกันเดี๋ยวเชียร์ ไม่แน่กูเนี่ยจะมีเทียนมาไงไม่ต้องอะไรมาเขากูจะอะไรมาเขาอะไรจังโม่กูที่โฮเทลเลี้ยวชีวิตอ่ะฉันเล่าเรื่องคิวใส่ใจมันจะมาติดรู้ไหมพาเบี้ยวบอกว่าพาคิวใส่ใจรู้เลยไม่เอาดีนี่นั่นแหละเชียร์ไม่ดีจังเจ๊ยังจะรีบเดียวนะ เราอยากกันยาเราเพื่อดูดาวไปแต่ว่าทุกสิ่งทุกอย่างสิ่งนั้นที่เขาเล่าเราโก้เดมาเลยไม่เดียวโก้เต็มยี่โฮเทลเลยไม่ต้องสู้เรามาชิมของเขาดีด้วยเปล่าโอ้ตัวนี้โฮเทลมาเต็มเลยส่วนตัวนี้ไปเรื่องนี้เลยตัวนี้พี่เราไปเรื่องนี้ทุกอย่างนี้เลยสู้เอาตีจันทร์เราตัวเต็มตัวว่าไปแต่เจ้ามูดีเขาเล่าเราโก้จีมาไม่เดียว พอเดือนนี้อาจจะมาเตะพี่ก็ส่งงานนี่แหละพอเดือนมาลาพี่ดูตาสู้ครับ ยังไงฉันก็ไม่เป็นไรพี่ว่าฉันนี่แหละเปลี่ยนแล้วไม่สวยบ้างแล้วกูใจมันเปลี่ยนแล้วเนี่ยดูดิกูรู้วิสัยมันเปลี่ยนที่ดูไปดูเลยอะไรจะมาเล่าจากไปดูดิมันเดียวเดินเศร้าเนี่ยพลาดที่จะมาเท่าไหร่ไอ้ยาสับโลเอที่จะจุดเราว่ามันจะเอาเข่ากูเสียนท้าเองแบบพี่เราเจ้าเนี่ย
Tak? Nekhi itu orang tamali dia bawa esok. Akhau leh berdua mati yang tiada akan habis hari. Ini dah yang mana la? Jadi apa mami? Oh, tak? Eh, kawaii kau melia. Tak ni ni ni, ini yang mesti dia apa? Dua leh berdua aku, aku kisah ni dua masuk ni. Tak, kalau ki, cuma kau bawa dia tu bawa mami. ว่าแค่งานที่เดี๋ยวสวาเลยไอ้กอมเลียอาคิดได้เลยอาดูเสียตาไอเดียลูกจะนานเนี่ยตัวแค่นั้นไม่ทำนะสุเอ้ยไม่คลีนในตาเนี่ยพามาไปปัดแต่ผู้บอกไม่สุเอ้ยเส้นเราไปชิบะนี่เลยโอ้ยนี่ปัดแต่ผู้ชิบะเลยโอ้ตัวนี้ตาเนี่ยลูกอีสานไปติดจ้าบ้าตัวนี้เราพอได้ไม่มาเป็นสิบปุ่นเลยอะ อะไรไม่มีโอปูเรลูกพี่เอาจะนำละไม่มีแบบมันสกุตตาตมีด้วยมาปูบูสวาชิบามลาตาเอ้ป้าจะเอาอะไรลีตาจะเอ็นเอาไปเผาไม่มีชาบิทาหรอกพี่ที่เผาตาเอ้ป้าเอาซีดานอยู่เลยเนี่ยอันนี้ซึ่งจะทำเป็นมาบุพิมาใช่เปลี่ยนแล้วเปลี่ยนอะไรล่ะรู้พี่ด้วย เท่าไรวะงาควายจ้าล่ะนี่เนี่ยเราจีเลยฮะตีมาเลยพากวนนี่จ้าเอาไปแล้วแล้วถ้าเราซีซันอยู่เนี่ยเมนูแล้วถ้าบูชิฮะรู้ดีไหมเท่าไรวะจะลาเป็นเพี้ยตัวจะดูมีเนี่ยพัฒนาตีตัว ดูมีขี้อยู่ปลาอะไรวะบ้าไม่รู้ส่งเพี้ยมาหรือส่งเพี้ยมาซีซันอยู่ในรัฐธรรมนูญรัฐธรรมนูญจะดูแต่ยังพิมพ์ไม่ถึงในใจไหมยังไม่ถึงอะไรแต่ไหนวะมาตัวเปล่าเพื่อนเปล่าเปล่ามันไม่ติด ถ้าสูเลสซีซันอยู่แล้วทำไมสูมีจะดูมิวโซซีเรียมีแต่เอาสิ่งเช่นไรบ้างล่ะอะไรจู้ใจอาจารย์มันจะยังเราจำไม่คิดดีง่ายเราจำไม่ง่ายเชิงส่วนนี้ไม่รู้สู้ว่ามันพิเกจังอย่างงานเราดีไม่ยุ่งมากกว่าจะดูเอ็กโกเจนเดียวเลยงานซีซัน น้าพูดน้ามีอะไรเราก็ชาติวันนี้มันมีอะไรบ้างมีซีซันอยู่แล้วทำมาพิมพ์ไม่เอาใจหรอกไอ้ยันลีซาวะไอ้น้องเชี่ยมาลองปีตาเลยซีซันอยู่แต่พวกเราต้องเล่นแล้วทั้งหมดเยอะเชี่ยบอยู่นี่ติดไหมไม่เอาใจเนี่ย เอ็มมี่รู้เรื่องสันนิษฐานงาซีซันอยู่แล้วทำไมสักแม่ไม่แม่งาจะดูแบบเช่นถ้าสุดเช็ดเดี๋ยวพูดมันเปลี่ยวไปในนั่งเงียบมิงลี่เดียวไปเรียกคนอยู่มิงลี่ลุ่มขันจังโอ้โหเมนเปลี่ยวตัวมาโอ้โหงาตัวพูดมันเปลี่ยวเยอะ
ဘိုးကရှင်လာမဲဆိုအတိလာပဲအားကြောင့်လို့ခြံရှိရတကောင်ပိတ်ပဲနေတိုင်းစိတ်အောင်ပဲစိတ်ထားတာအိမ်လေးကတက်ရမတော့လားပဲပါပဲအရင်အထက်ပို့ပြီးတော့တောက်ပြောင်းလာတာရောသတိမထားမိလားเจ้ามันครูเบยตีบาเลยด้วยရှင်จองหมดရှင်เนี่ยตะตะไปแล้วมาอำมาหมันวิบันป้ายชาตัดไปพี่ก็ไม่มาปิดตาจนได้ရှင်ညိုရှင်မော်ပဲစိုးရင်ပူပန်နေမိရဲ့အခုပြောင်းလဲပြီးဖို့ကြိုးစားနေတဲ့အချိန်မှာတော့မရှင်ခုံပြီးတော့ပြောင်းနေမိရဲ့မူကားရဲ့အရှင်ကတူလို့မျိုးချက်တူချင်းသေးပြီးစွန့်ပြစ်တာမျိုးခံရအောင်ပြောင်းလဲပြဖို့ကြိုးစားနေရလေဟုတ်တယ်လေရှင်ဘက်ကလည်းအငြင်းပေးဆက်နေရမယ်လို့ထင်ပြီးတော့တတောင်းလမ်းနဲ့ထားခဲ့မှာဆိုကိုယ့်ကိုယ်ကိုပြောင်းလို့ကြိုးစားနေတာအရင်တယောက်တော့တင်းချစ်ခဲ့လို့အရွယ်တိုက်ဖို့ဤလဲစဉ်းစားခဲ့တယ်ကိစ္စရအလို့တည်းအရေးမပါဘူးလို့ရှင်ဘာပြောလိုက်တယ်မင်းနဲ့ကိုနေတာချစ်သူရင်မဟုတ်တာပြောမင်းအကိုချစ်တယ်လို့ဘယ်တော့မှပြောခဲ့ဘူးလို့လည်းရှင်ဘယ်လိုစကားပြောနေရလဲရှင်ကျမကိုမချစ်ခဲ့ဘူးလို့ပြောလိုက်တာလားဒါဆိုရှင်ကျမကိုဂရုစိုက်ချင်တာခဲ့ရတယ်ဟာဘာတော့လဲနိုင်ခဲ့တာဟောဘာကြောင့်ဘမလည်းလုံးခံပေးပါမို့ကဒါလည်းရတုဘက်ကအခွင့်အရေးပေးလိုက်ရောခဲ့လို့ရတုအထင်သေးပြီးဆက်ဆံတာလားဟမ်မဟုတ်ဘူးရတုအဲ့ဆိုဘာကြောင့်လဲဘာကြောင့်လဲဖြေလေးဘုကဘာကြောင့်လဲရတုဘက်ကမတစ်ဖက်ဆက်ယူသွားခဲ့ရလားကိုလက်ထရတော့မယ်ဘလို့ကိုလက်ထရတော့မယ်ရှင်အဲ့လိုလို့လည်းမပြောပါနဲ့မဖြစ်နိုင်ရှင်ဒီဘောင်ကြီးနဲ့နောက်နေတာနောက်ဆရာစကားမဟုတ်ဘူးအပြော်အပြက်ပြောနိုင်စကားလည်းမဟုတ်ဘူးကုန်ပြီပါစစ်စကားအဲ့တော့မင်းရှုံလိုက်ပါဘာဟုတ်မင်းရှုံကိုရှုံရမယုံဘူး
ตรงตาตรงตัวมีวิสังวาโรมีมาสั่งแม่ก้าวมาเลยตัวนี้เองพี่สาวตัวมีรูปกระตาวอยู่ไหมสูโอเคอันเกี้ยสิงคุมาชีตัวมีสูรล้ำมาเลยไหมพี่อ๋อที่กี่สาวเลยตัวตาวอยู่เช่นนี้รูปเดียวไปอันนี้พี่สาวเราตาในพี่อ๋อพี่สาวเราตาในเวสเซบีตายไม่ไรจ้าเนาะนิ่งละไอ้แข็งไปอยู่รอซีรุน่าอันที่รู้ไม่สวยสูรอันนี้มาเป็นอันที่เทลุทาเลย สิบปีไปอันนี้น้องนับไปยี่นายไม่รู้แต่ลูกกี่สาวสุดตั้มีนาเลยไปตัวมีอะไรมีบ้านสักเขามีเรื่องมาจ้างน้าทำในตัวมีเลี้ยสุดตัวมีอยู่อันที่ช่วยมาตัวอะไรเอ๊ะบุญจีนอยู่อะไรตาเนี่ยเราไม่ส่งกี่สาวไปดูเชนสี่สาวอยู่เลยเองเดียร์ไล่บุกไปเลยเนาะโอเคมาไหมน้องจ้างเดียวไหมตัวจ้างตั้มมีมั้งกะอันนี้คุณพี่วางเนาะ มึงอะจะมาเอามิงลาซังโมมิงลาลีชินดีเชียงคงหนาวดีละสิ่งที่เราชอบมิงลาอีรูร้องมันเปียวชิอาปลุกขันซาดีหรือเปล่าไหมแล้วถ้ามีบ้านอะไรเปียวนี่จะมาเอาอะไรสิเชียงลาบ่โอ้ชิจะมาเอาอีมาลานี่มุชินที่ถ้าเราเปียวกูเก่ามาไม่อยากเปียวหรอสิซานอยู่จุดนู้นอีมาลานี่มาซะอ๋อ ไอ้กีซ่าน้องมาว่าอันนี้เนี่ยตายเป็นปีรอแค่วันพิเศษแล้วไอ้มาลุกมาสู้อะไรอย่างลูกพี่อ่ะอ๋อเชียร์จะมาเราเองมาต้องลีลาเราเลยนี่จะมาชิมแต่ลุงไม่หนีมาบอก
ไอ้ที่เนี่ยบาลาลุดาเลยไม่รู้กูที่เนี่ยมามีอะไรกูบลาดิเซ็ตเป็นแบบนี้แท้เชื่อเซ็ตเป็นแบบเราคงไม่เยอะหรอกบลาดาวแต่โมจิเอ็มเองเคยมาลุที่มีฝ่ายยื้อเช็ดไปท่าเลยสุดที่จริงหรอเนี่ยมาสั่นนั่นได้ตรงเลยยื้อเช็ดไรแต่มัน กูเอาน้องสันเดียวมาเลือกมาเลยในตรงนี้มิงลาเว่ยบ้ามาเปลี่ยนจองในตรงนี้อ่ะรู้ฉันมิงลาเว่ยพี่ผู้ซีดมือชิวกูเช็ดแต่รู้แต่ฉันไม่เคยจองนั้นแล้วถ้าแค่นี้มาบ้าเราที่แต่จอดนี่แหละสำหรับยิ่งเชียงยงนี้ป่ะชิดูฉันดูเสียงนั้นมาคุยไหนกูฉันทายให้บ้ามาเลยที่ไหนมันเด็กแค่ไหนกู ฉันบอกเลยเราที่หน่วยเรียนมุยานี่เลยสิวะฉันดูทรงนี่เงี้ยเนี่ยนะอ้าวหล่อนนี่เป็นแม่หมาหรอแม่เป็นแม่ตัวกูแล้วเราที่เป็นแม่เนี่ยสมัยติดอะมาเพี้ยนไหนรู้สึกไม่ติดไปไหนเลยกูต้องมาใหม่ เซมิราสมิราสมิเฮ้ทำไมอ่ะกูอ่ะพี่ลูกอะไรเด้อฮะกูยังนอนมีห้องไหนมั้งดีนี่ดิฉันจะมาเลยโอ้กูมีด้าซูเซมาบัวกูอยากเอ้ยเนาะทำไมเนี่ยกูมีด้าซูเหมือนพี่พี่เนาะพี่เดียวพี่ที่มาพี่ไรด้าเนาะจีซูจีเนี่ยทำไมเอ้ เนาะพี่ยังจีซูจีนะไหมพี่ยินน้ำมาเลยบลูคันซ่ายามาไม่ติดมือตัวมีเอ๋เนาะยังโอจีนู้ดเลยไอ้ด้วยงาตัวมีเลี้ยวจีซูจีเน่จีซูจีเน่ด้วยมันนายยังงาตัวมีเลี้ยวกูเลสังพิสิตกูไปไหมไปที่เก็บยูอาล่ะที่เก็บยูอาบอตัวมีเลี้ยวกูต้องเอายูอาบอตัวมีเลี้ยวบาลเลสังไปมาเลยสุโร กูยังมีบารีกันอีกพี่รอกูตีด่าไม่ตีกันเลยเซ็งเซ็งซาบยาตะเกะตะเกะทำไมเรื่องเซ็งเซ็งซาบีไหมเอ้ยไอ้เซ็งเซ็งซาบะยี่มันตีกันอ่ะยี่รู้บีบุ๊กแต่ไม่แม่จำว่าตีกี่รอบจีนรอบพี่รอบพี่ลองซาเรมาบาลมาสู้พี่รอบกูตีกัน อามางะกูเอ็ดตมีเอี้ยงกูเลสเซกันอโมยพี่ปีบุ๊กทำไมแม่ตมีอ่ะกูบอกมาลิซามุ่งมิชิวหนุ่ยถวยมุ่งมิชิวกูบอกมาลิซามุ่งชีเดหนุ่ยถวยมุ่งชีเดปารีอาตมีเลสซีซานอยู่กูมิงลาเล็บเว็บพี่ไปไล่ดมเองอีบลูเล่เอ็งจะมาเอ็กวีเอ๋วว่าต่อไล่ เอ้ยนะอันนี้ดีเลยนะสมิธ
记住，记住。就鲁门地震三月呀，妹妹呀，你咋走一趟？哪个咋不咋没个？哎，哪个咋那不得意呗？妹妹那不呗？你那不就得哪得呀？ဇာလုတ်တဲ့မိမတယောက်ကိုဘယ်ယောက်ျားမှတိခနိုင်မှာမဟုတ်ဘူးသူဖေရရွှေရလားဖေရရွှေရလားဒီသူတို့တယောက်ကြီးအဖြစ်တိုင်းတယောက်ကိုတယောက်ဖြစ်တည်နေကြတာမင်းကဖဲချက်တည်းလားဖြစ်တူနှွေးထွေးမှုမပေးခဲ့ဖြစ်ရလဲညည်းလဲဒေါသထွက်နေရတယ်ဖြစ်တူကြီးမဆိုင်နိုင်ကြာလာတော့ဖမေတော့မဖြစ်လို့နဲ့ဘာမှမဆိုင်တဲ့သစိတ်တယောက်ခံစားလာမိဘမြတ်တာဆိုပါလေလို့စိတ်ခေါ်ကြတယ်ဖြစ်ခဲ့ရအဲ့တော့ရတူမာရဲ့လူကိုထဲနေရတူမြတ်တာဆိုတာဘာပြန်ရှိရလဲကိုကပေးရင်ဒီတော့ပြန်ရရဲဆိုတာရတာစိမတမ်းမယ်မနေဂျာတွေဟောရှင်မားနေဘူးကအဖေတို့မမေတို့နာကျွန်တော်မြစ်တာရင်သူတောင်းတခဲ့ရပဲလေဒါရင်သူမရဘူးအဲ့မြစ်တာငတ်တဲ့စိတ်နဲ့ပဲကြီးစားပြက်ကိုအသာငန်းငန်းနဲ့ထားခဲ့ပြီတို့ထားရခုရှင်းနေပါထုလေရှင်းရောက်အရာရာပြောင်းလဲပြဖို့ကြိုးစားနေရဲ့ယတုရှင်းအသေးလေးအောင်ချစ်တဲ့ယတုရှင်းစွပြတ်ထားရတော့မှာပဲမလားဟောဘုရားကျတူကမေတ္တာနဲ့အချင်းနဲ့ရောကြောထွေးနေတာမိဘအတိုင်းဝန်နဲ့ချစ်သူကလက်ခံတပ်ဖို့ထားနိုင်တဲ့အရေးချင်းတွေကိုမအပြေဝရှိရလားဆိုတာကိုကိုစားစရာမယ်ပါလေတီးစာညို့လို့မိမပီတာရဲ့သူအဲ့တော့ဘို့ထိသိမ့်နိုင်တဲ့သူမှာယောက်ျားရဲ့ကိုပိုင်သိမ့်နိုင်မယ်ဆိုတဲ့သဘောလားဟမ်အဲ့ဆိုစီးစာကျိုးရဲ့အမေရလဲတို့အမေတဲ့အရေးချင်းနေအများကြီးပြေသွားလို့
ฉันรู้เพียงทิ้งทุกท่านเลยนะบ่ฮัลโหลทุกบาปเยอะเลยเด็กเอาเด็กบ่ฮัลโหลฉันรู้ไปใช้ไม่ใหญ่สิท่านอยู่หรือว่าเราแค่นั้นใหญ่ฉันรู้นี่นะทุกคนเราดบยาแต่หน้ามองบุลาพาเปล่าเลยตาซีซานอยู่วะพอเดินไปแล้วถ้าดีตัวเราเชื่อตัวเราเองมาเป็นตาไล่เนี่ยไอ้ซีซานไม่มีเนี่ยแต่ตาไม่ได้ดีเปล่าเลยรูปยาเลยไอ้เมโกะมันไม่เอาตาของเมจินี่ละแล้วแทบปีโลเชนตัวเองมาไล่เนี่ยไม่รู้มันไม่จะค้างมันไม่เบียวบุ้งตาที่ไอ้มาเนี่ยเนี่ยตาพี่เอ็ปีนยาเร็วสักครั้งปีโลเชนช่วยมาเร็วที่ไอ้มาไล่เนี่ยผมไม่เบียวท่าละตารูปปีนยาสมะไอ้ค่อยไม่เมลุไม่เมลุไม่เบียวแก่ละวะถ้าสุซีซานอยู่เบียวเลยสิค่ะตาหูซีซานอยู่ไอ้สิค่ะเบียวเลยสิเขาอย่าลาตาเอ๋ไม่มีตัวเล่นซะแล้วไม่มีดีกี้ซะเล่นซะจ้องเลยไม่ชิวดาเม้มิมิเนี่ยดูน่ะไตมิบีสรุปตาอ่อนเนี่ยพี่เอามิมิอ่ะซีซาเนาะเล่นมาเอ็งบาช่วยมาเลยสุดเหมี่ยวเล่นเนี่ยล่ะพออี้ปัญญาเลยตู้ตะมี้ก็ตาว่าเอ็งมาค้านซะหมอซู้เองเนี่ยล่ะไม่ดีล่ะอะเรามิมิอ่ะลงว่าแล้วไม่คันตาไอ้หนองปิ้วบีๆสรุปရှင်เบบัดก็มีบามาละวะจีอ้อไม่คันน่ะตาก็กังซုံมั้ยตาปัญญาดิสรุปရှင်อมวยเนี่ยมาแห่ไปหมดด้วยมิมิรู้ว่าซีเซ็นพี่ตาบาตาเนี่ยเอ๊ะแต่ถ้าพวกกิซาอารมณ์ซีซีบี้มาอะกูด่าปอลาล่ะสุดนี่บ้างกูเอ๊ะนี่ตรุตุ่ยไปแล้วเม้จิบ่าวมั้ยมิ้นตบอเวเนี่ยกูก็สกาลิชิอยู่วินเปล่าจิงเอ๊ะตาใส่จิ้งจ่ามาမျိုးสุยเนาะกูโดดิกิซาแท้ซินซาเลยริสปาก็เมยโลตวาละมึงมันไม่รู้เต็มบ่เป็นกูอ่ะกูไม่ผิดล่ะมะนี่จี้เสียล่ะชวยละกูก็ไม่ต้องมาไม่จริงเนี่ยห่าริเว้ยไล่จี้เกเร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 นี่โนกอมาลิวน้องชะบานะกัวดูดูโปโตโตเนี่ยบาเฮ้วิสซ่าเนี่ยปู่จี้บาล่ะอะตันอะไรบาผิดเด้จนเตียวทีกองทุนเดียวเจนีลูดิก็ไม่กองมูเดียวเอ๊ะไอ้ปู่ตันเจโลโลมาลโลกินซิเทรก็ช็อกกูอ่ะอัสเซ็ตโกใจโลจม้าอยู่ท่าอ่ะเลยไอ้ดอชินโลแลอัสเซ็ตบ่าริผิดตัวอ๋องบังออกตั๋วไปแล้วลงไล่จ้าอะชินโลเลยปาติจ้าแลเลลูเนี่ยจนเราอู้อังเกเนี่ยอู้โลตะกูตะกาตุ้ยผิดตัวโลจนเราช่างอ่านน่ะโอเคโซကျွန်တော်อ่ะအင်္ဂလိပ်ရှင်းရနေအောင်လာပါမယ်။ရပါတယ်ကွာ။ငါတို့ကမိသားစုဝင်နေဖြစ်တော့မှာပဲ။မင်းမအကြောင်းအစတခုရှိမယ်ဆိုတာအင်္ဂနာလေ။ပြောပါ။မင်းစီစာညူတာမင်းနဲ့အင်္ဂနဲ့ဟာအရင်အောင်မင်းထွေးရမှာ။သူတို့နဲ့အင်္ဂနဲ့အခုလုံနေနေရတာစိတ်ချမ်းသာတာတကယ်စိတ်ချမ်းသာတယ် no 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 စိတ်ချမ်းသာတယ်ပြောရုံနဲ့မလုံလောက်ဘူးကွာအဲ့ဒီမိသားစုလေးထဲမှာနေရတဲ့ရတာအင်မတန်မှနှွေးထွေးတယ်အင်္ဂရဲ့ရင်ထဲမှာကြည်နုပီတိဖြစ်မိတယ်မင်းမစစကြည့်ပါအိမ်တော်တစ်ခုပြောရွှင်မှုဆိုတာဟာတယောက်နဲ့တယောက်အပြန်လမ်းနားလည်မှုပေးနိုင်လို့ပဲအင်္ဂပြောတဲ့ကျွန်တော်အခုမိမလေးကိုအင်္ဂပြောမှမအောင်ပါဘူးလေဟင်အင်္ဂ
တောင်းနေတော့တို့စိတ်ချမ်းသာတယ်ဘာမျိုးတရားရင်ပါတယ်အင်းအောင်တစ်ခုရဲ့အသားရမှုကိုအင်းအောင်အစမှာတော့မရခဲ့ဘူးဆိုရင်မင်းယုံလားအဲ့တော့အဲ့တော့မိဘရဲ့ဘောတူကိုလက်ထက်ခဲ့ရတာနားမဝင်ဘူး။ဘယ်လိုလဲချစ်လို့လက်ထက်ခဲ့ကြရတာလဲ။တချစ်လို့တချစ်လို့တယောက်ကြောင်းတယောက်သေးချာချာစုံစမ်းမနေတဲ့တက်ကြရတာပါ။ကြောင်းပြီးဘွေးရပြီးတာနဲ့အမြန်ဆုံးတက်ကြရတယ်ဆိုတော့ဒီဒါပေမဲ့တခုတယောက်ကြောင်းတယောက်မလိလာပဲနဲ့တက်ထနိုင်မိတာအငယ်တို့အတွက်အမားကြီးတခုကျွလို့နိုင်ပြီလို့ပဲဟာသမီးတို့အမေအပြူဘွားကသူတို့မိဘတွေတောင်တီးမပေးရဲနဲ့လောင်စားမှုလုပ်တတ်တာကိုအကင်မသိခဲ့ဘူးဘောင်ကျင်ကပြောတော့ငါတို့လေမြန်ရံဖြစ်ကြတာပေါ့ကွာသူရဲ့မကောင်းတဲ့ခြင်းကိုပြင်းဖို့ငါကြိုးစားတယ်ဒါပေမဲ့မရဘူးရှင်းရှာတဲ့ငွေနဲ့ကျမကဖြုံးနေတာမဟုတ်ဘူးတဲ့ကျမမိဘကပေးခဲ့တဲ့ငွေနဲ့ကျမသုံးနေတာငါ့ဟောပါဆိုကလာငါယောက်ျားမာနတော့ရှိတယ်ယောက်ျားမာနကိုထိပါလာတဲ့အတွက်ငါအပြင်မှာစိတ်ချမ်းသာအောင်နေတယ်ကာမှုရှာတယ်နင်းနဲ့ယောက်ျားလေးလည်းနားလည်ပါပါအေးဒါပေမဲ့သမီးလေးရဲ့မျက်နှာကိုထောက်ထားပြီးတော့ငါသူ့ကိုကြွားရှင်းမှုကြူစားခဲ့သူပြေဆုံးနေတယ်ခုချိန်မှာအင်္ဂါနဲ့အင်္ဂါသမီးရဲ့ဆက်ဆက်ရေးနေစမောင်းနေစမောင်းမင်းကဘာကိုသိကျင်နေတာလဲအငယ်ဆိုရာမင်းကအငယ်ကိုကိုရာကိစ္စကိုဝင်ရောက်ဆက်စုတယ်လို့ပြောတာမဟုတ်ဘူးနော်မင်းမှာအကြောင်းကိစ္စတစ်ခုရှိရတယ်အဲ့ဒါပါလိုက်ပြောဘုံမင်းလည်းမျိုးကျွန်တော်ရဲ့အကြောင်းလေးကိုပြင်ပြပြပါမယ်ကိုကျေးဇူးပြုပြီးတော့ကျွန်တော်သိချင်တာနဲ့နိုင်ငံရှင်ဖြစ်ပြီးပါအေးအမှန်တိုင်းဝန်ခံရမယ်ဆိုရင်တော့သူ့အမေကိုအရွက်တိုက်ရင်းနဲ့သမီးလေးကိုပြစ်ခတ်ပါတယ်ပြီးတော့သမီးလေးကလည်းငါ့ဘုံမှာတစ်စိမ့်တစ်ယောက်ကိုပို့ထားတယ်လေခုချိန်မှာအိုင်ကင်ရတုကိုဦးပြစ်ခတ်မှပြုတန်းတော့ကျွန်တော်ထင်တယ်သမီးလေးကြီးတို့မသိလားဘယ်လိုပုံစံမျိုးနဲ့ပတ်သက်မှုရှိလဲဟမ်မနိုင်မခင်ရယ်ကျွန်တော်ရတူကိုချစ်တယ်ရတူကလည်းကျွန်တော်ချစ်တယ်ကျွန်တော်စီးစားမျိုးလက်ထပ်မဲ့အကြောင်းညာမိဘရဲ့ကိုမိခါနဲ့ကျွန်တော်မိဘရဲ့ပုံမှာပြီးခဲ့ယောက်ျားကလေးကြောင့်ခိုင်းတယ်ဘုဒ္ဓမယားကျွန်တော်စိစညွန်နဲ့မင်္ဂလာဝတ်ဆောင်ပြီးပြန်လာတော့
တို့ကျွန်တော်နောက်ပိုင်းနိုင်ငံရဲ့အဲ့နေကတုံးကြရတယ်ငယ်နဲ့စည်းစမ်းမျိုးလို့လည်းမျိုးထွေးရဲ့ဆက်ဆံမှုကိုမြင်လိုက်ရတဲ့အချိန်မှာငယ်ကစားနေတယ်။အန်ဒီကတူလေးပါရတယ်။ကျွန်တော်ကိုယ်တိုင်နဲ့သူ့ဆေးကိုပူပြရတယ်။ဟမ်ခုချိန်မှာရုပ်ရောင်ကစားနေရတယ်ကိုယ်ဆိုတာသူ့ဒီမှာသူ့တီအောင်မှအားပေးနိုင်လို့ရှိတယ်။အကဲနေတယ်သူ့ပါတွေ့တယ်လေ။ချမရရဲ့ငါလေနေရင်လုံးနေပြီခဲ့တာမိသားစုတစ်ခုမှာဖာတရားနဲ့တရားငါလည်းဘယ်မှာပဲကြာတာပဲစစ်ချပါမို့စစ်ချပါအကဒမီလေးကိုအကဒမီလေးကိုတော့တင်ပါတော့သမီးသမီးပြောင်းလဲသွားတယ်သမီးပြောင်းလဲတာကိုဘယ်မှသိခဲ့ဘူးခရစ်စီလာခဲ့အောင်ငါသမီးနာသမီးမင်းရဲ့စိတ်နာနေလားဟမ်နောက်ကြရင်လေသမီးစီဘယ်ခဏခဏလာခဲ့မလဲဟောသမီးအဖေရုံနဲ့တဲ့ရုံနဲ့တော့သမီးစိတ်မလာပါနဲ့ဖေ။ဖေရဲ့မေတ္တာလေးကိုစီးစာညို့တို့တားမိဦးမယ်။အကုန်ပေးလိုက်ပါ။သူကတဖေကိုသမီးတစ်ပုချစ်ပါတယ်။သမီးသမီးကသူတို့ပေးနိုင်တဲ့ပြုစုယူရမှုတွေတောင်းဝန်ကျင်မှုတွေမှမပေးနိုင်တာဖေပေါ်မှာစိတ်ဆက်ခဲ့ဖခင်တယောက်နေနဲ့လည်းမလေးစားခဲ့ဘူးသမီးကသူ့မြတ်တာနဲ့မှမထိုက်တန်တဲ့သမီးမိုက်ပါမဟုတ်ပါဘူးသမီးရဲ့ဟုတ်ပါဦးသမီးမိဘမေတ္တာဆိုတဲ့ရေဆုံးဆိုတဲ့သဘောကိုဘယ်ဘီကနားမလဲခဲ့လို့ဘယ်ဘီသမီးလေးကိုဥပိ္ပခာပြုခဲ့မိတာပါသမီးကငါ့မှာမခင်တွေ့တာငါဘာပြစ်ဆက်เสียလို့လဲ
ာဘာကယူဆိုင်ဆရာလို့တည်းဆိုရဲအတ္တမိမကြီးမခဲ့တဲ့သမီးနောက်ဆိုရင်လေသမီးပေါ်မှာတပည့်ရဖခင်ကောင်တယောက်ဖြစ်အောင်ပြီးနေသွားပါမယ်ဘေးသမီးနဲ့တူပြန်လာနေမယ်မလို့လားရင်ဒီနော်ရင်တော့ပြူထားတာပဲတမီးရဲ့ဒါပေမဲ့အလုတ်ပြည့်တဲ့မှာလေတမီးလေးနားမှာပဲပြလာနေမယ်အဲ့ဒါတော့ပဲပြပြပြေးတယ်နော်တမီးတမီးမောင်မိုးကလည်းပတ်သက်ပြီးတော့တမီးသိမခံစားပါနဲ့သူ့အကြောင်းနဲ့သူဖြစ်လာတာပါလူကောင်တယောက်လို့ဒီစာညို့လို့လူမျိုးနဲ့ပဲထိုက်တန်တယ်လို့ဖခင်ပြောချင်တာလားအမေဖခင်မိဘရဲ့ပြိပခေါအရွယ်တိုင်ရတဲ့သမီးတမှုမဲ့ဘန်းတို့ဖြစ်ခဲ့ရတာပါပြောကြလေရမှာတယူတရားနဲ့နန်းဆိုင်ပြီးပြုစုပြိုးထောင်လာကြည့်ဖို့စိတ်ကူတော့မြင်ကြပါဦးအလကားနီးပါချစ်ပြီးတော့စွန့်ပြစ်ခံရပါမယ်ဘာဖြစ်ဖြစ်သမီးရဲ့ရင်ထဲကတန်ရရမိဘတွေပေးထားတဲ့တန်ရရကိုသမီးကျင့်နေပါတယ်သမီးကလည်းမရှိတော့ဘူးသမီးဘာတွေရှောက်ပြောနေတာလဲဒီကစားပဲလုပ်ရမှာမဟုတ်တော့ငါသူတို့သားမီးရဲ့ပြီးသားစုကိစ္စသူတို့ရဲ့အတွင်းရေးကိစ္စနိုင်ဦးလားဘယ်ပြီးပါမစို့ကို့သားသမီးအတွက်ဆိုရင်တရားသည်ဖြစ်စေမတရားသည်ဖြစ်စေပေးဆက်ပေးဖို့ဝေဝလေးနဲ့ကြပါဦးသမီးသမီးရဲ့စကားတွေကအစွန်ရောက်လုံးနေတယ်စွန်ရောက်လုံးနေတယ်ဘယ်လိုမျိုးရရှိတော့ဆိုစီးစွာရှိတယ်သမီးလေးအတွက်ဆိုရင်ဘယ်လေးအသက်ကိုတော့ဘယ်ပြီးဆုံးလို့ရတယ်ရေလေးကိုတော့ဘယ်ပြီးဆုံးလို့ရပါလဲသမီးရဲ့အဲ့တော့ရောပါဒါပေမဲ့သူတို့ရဲ့ဘီးကြီးစားရပုံပြီးကိုရောမစွပစ်ချင်တာတော့အမှန်ပဲမင်္ဂလာကိစ္စအစီအစဉ်ပြီးကမှဒီလိုစကားမျိုးပြောရတော့ကောင်းပါဦးဤရဲ့ဤရဲ့ဆန္ဒဘလို့ရှိလဲဆိုတာမသိပေမဲ့လေနင်ကတော့သမီးလေးကိုသားနဲ့ပဲတူလိုက်နေစေချင်တယ်သားကလည်းလေသူ့ဖေရှားပညာတွေကိုသင်ယူနေတုန်းဆိုတော့တစ်ထပ်ပြီးကလည်းတခါလဲလွှဲပြောင်းပေးဖို့ဆိုတာလည်းမဖြစ်နိုင်သေးဘူးလေဤရဲ့အော်နှင်းရဲ့အဲ့ဒါတွေကဤအိမ်ရမှာလွှဲပြောင်းပေးလဲရတယ်ဟောဘယ်အိမ်မှာပဲနေနေလေနင်တို့ဤတို့ကအတူတူပဲဟာအားဖြူထိဖြစ်စရာမလိုပါဘူးอีเวပြောခဲ့တယ်မလားတမီးလေးอ่ะနှင်းအတွက်ချွေးမကောင်းလေးဆိုအချက်ပြုတ်ကောအိမ်မှုကိစ္စရောကျွမ်းကျင်တော့နှင်းအားပို့ရမှာပါဆိုဒါပေမဲ့ဟိုဤရဲ့တမီးလေးကိုနှင်းအိမ်ကိုထည့်ပေးလိုက်မယ်လို့တော့မပြောမိပါဘူးเนาะနှင်းပါပဲစားကျင်ချင်းပါပဲလိုချင်ချင်းဤရန်นี่အကုန်လုံးပေးလိုက်မယ်လို့တော့ပြောလိုက်ပါတယ်เนาะကဲပါနှင်းရဲ့တို့တွေကနှစ်အိမ်တိုင်ဖြစ်နေပြီရဲ့ဘယ်အိမ်မှနေတာပြဿနာမဟုတ်ဘူးလေဒါနဲ့
အန်တီနဲ့မူကနင်းလေစားဆိုင်မှာပြန်ကြပါနော်စားတော့ပါခင်ဗျာကျွန်တော်လုပ်ကိစ္စချင်းတာရှိသေးလို့ပါအော်မနက်ကညလို့ရှင်စင်ကူဘာမှာထားဖိစာရရပြီရဲ့အကြောစီစဉ်စရာလေးစီစဉ်လို့ရအောင်လုပ်ကိစ္စပြောင်းပြစ်ခင်နော်အော်တော်လေသူ့ဖေကမနေ့ပြန်လေးလိုက်ကိစ္စအတွက်အရေးကြီးလို့အစည်းအဝေးတက်ခိုင်းထားတယ်ဟုတ်တယ်မလားတာဟုတ်တယ်မေမေအဲ့ဒီအစည်းအဝေးကပြက်လို့မဖြစ်ဘူးရမ်းရေးကြီးတယ်ခုမိုးကလည်းမင်္ဂလာဆောင်ကနေမှလှုပ်တွေပိုရှုပ်နေရောပါနော်ဒါပေမဲ့ကိစ္စမရှိပါဘူးမင်္ဂလာဝန်ဆောင်ကလည်းအဆင်သင့်ရှိနေပြီပဲပြီးတော့ဖိတ်စာဝေဖို့ကလည်းနှစ်ပတ်တောင်လိုသေးတယ်ဟောဟိုစီစာတို့ဘက်ကအတိုင်းဝိုင်းကိုဖိတ်စာဝေဖို့မင်းမျိုးတိုင်နေပြီစီစာပဲစီစဉ်လိုက်တော့မယ်နော်ရပါတယ်စီစာပဲစီစဉ်ရရှိရစီစဉ်လိုက်ပါအေးလိုကိစ္စအရေးကြီးနေတယ်တော်မယ်အေးဒီနေ့စီစာခွင့်ပြုပါအောင်နော်ကောင်းပါလိမ့်ရှင်ကောင်းပါလိမ့်စီစာရောသားမင်းနဲ့ပတ်သက်ပြီးတော့ဒီနေ့ရင်းနှီးမှာဘယ်လိုကြံစားနေရလဲမမေတော့လူပြေးမသွားပြီထင်လဲ။ဒါကိုစီးစာညွန်တဲ့အေးရ။တောင်မို့ချုပ်ခွေမှာတော့မမေကမြင်ရောင်းနေတယ်။သူတို့ဘက်ကလုပ်ငန်းတွေလည်းရှိတယ်။ငွေကြီးလည်းချမ်းသာတယ်ဆိုတော့မမေတို့ဘက်ကလုပ်ငန်းတွေနဲ့အမွေတွေမမက်လောက်ဘူးလို့မမေကထင်ထားတာ။ဒါသူတို့အိမ်ကိုရောက်သွားတော့မှစီမံအုပ်ချုပ်နိုင်လိမ့်မယ်လို့သူတို့အတွေးဝင်နေတာကိုမမေသဘောပေါက်သွားပြီ။စင်းရဲ့သူတွေကသူတို့ရဲ့လိုချင်တတ်မှတ်မှုများတော့အဲ့အရာတွေကိုဟာမဆောင်နိုင်တော့လောဘကြီးရဲ့စာလူသိရမယ်မေ။ချမ်းသာတဲ့သူတွေကလည်းပညာရှိနီးနဲ့သွေးအေးတမျှတိုက်နေတာ။စီစာညိုတားမိမှာမြတ်တာစေမြတ်တာလည်းမရှိဘူးတတ်တယ်နော်ဘယ်လိဟုတ်မှာပေါ့ဟုတ်မှာပေါ့မဟုတ်ဘူးမေဟုတ်ကိုဟုတ်မရသားတို့စီမှာသူတို့တက်ကလိုချင်တာရများလို့သားတို့ကပြောင်းချူချူလေးနဲ့ဆက်ဆက်နေရသားတို့ကခုငင်းကြည့်လိုက်ပါလားသူတို့ရဲ့ရုံလုံးကပေါ်လာပါပဲစီစာညိုသားတို့အိမ်မှာခေါ်ရမယ်ဆိုတော့သူတို့ဖြစ်သွားတဲ့ပုံစံဟေ့လေအဲ့ကိစ္စကိုခုတည်းကသူတို့တိုက်ခံလုပ်နေရဲဆိုတာတားလဲမြင်တဲ့အတိုင်းပဲတားဖေကတော့ဗယ်နီးနဲ့မှလက်ခံပြီးသဘောတူမှာမဟုတ်ဘူးတားတားကလည်းလုပ်ငန်းတွေကိုလွှဲပြောင်းပြီးပေးမှာမဟုတ်ဘူးတားရဲ့တားတို့ဘာလို့ကောင်းလဲခင်ဗျမင်းလည်းဘာလို့မှမတော်မသိတော့ပါဘူးတားရဲ့မင်္ဂလာပွဲအတွက်ကလည်းအားလုံးစီစဉ်ပြီးသားဖြစ်နေပြီဆိုတော့မင်္ဂလာပွဲကိုဖျက်လိုက်လို့ဆင်ရမယ်။အဲ့လိုလုံးလုံးတော့မဖြစ်သေးဘူးလေတားရဲ့။မဖြစ်နိုင်ဘူးဆိုတာမရှိဘူးမေမေ။ခဏတာကုန်တိတ်ခါအတွက်လေ။ဘွာလုံးစာပေးဆက်ဖို့မတောင်းတော့တာထင်တယ်။ပြီးတော့သူ့ဘက်ကိုပဲမမြတ်တဘူးဆိုရင်တားကတော့အာမနာနေနိုင်ဘူးမေ။တားကိုလုံးတဲ့တော့လုံးအောင်ပါမယ်။ဟုတ်ကဲ့။အဲ့ဘသူလဲတာ။တားရဲ့မိတ်ဆွေလား။ဟုတ်ပါရဲ့မေ။ဦးမြင့်မင်းတော်ရဲ့သမီးရင်းပါ။အိုး။ဦးမြင့်မင်းတော်ရဲ့သမီးလား။ခေါ်လိုက်လေတားရဲ့။တူလာလေ是有的你陪陪他来呀嗯那把我的是不是要玩呀提前生的那些高买的大陆你要干路不得打嘞
မင်းများသိချင်လို့မရပါဘူး။ယူတယောက်ကြောင့်သမီးဘဝကိုအကုန်လုံးပြည့်ပြည့်ပြောင်းလဲဖို့ကြိုးစားခဲ့တယ်။ဒီဘဝမဖြစ်နိုင်တော့ဘူးဆိုတာသူနားလည်တော့ပါလား။八卦，没嘛这东西，哈。好的哥，你来这里嘛？对呀，哇，身上有也不脱，我明天倒也得没的。哎呀，表彰我！没有气度心，不问人人表白了，我表他皮了。我虽然你那来他看你家嘛，这个拉皮了咯，不聊了没？他都两他包了呗。爸，哎呀，他妈不包过哎，我这怕没开眼来嘞，今夜开不就咋你了吧？可他，我虽然有那刀，我来他背的没背的没。哈，你，我没把你表了，我爸妈拿么嘞？ဒီလိုလေးကိုရဲ့အပိုင်တို့တားမိရတောက်ဦးမင်းမြတ်တော်လိုပဲချုပ်ကန်ချင်နေတာ။ဟော။သူတို့ကဒီပုံစံချိုးချိုးတာ။ဒါကြောင့်ကုတော်လုံးမင်းမြတ်တော်သတင်းကြီးထွက်နေတာ။ဘာသတင်းထွက်လို့လဲကိုရဲ့။ဒီလိုလေး။ဟိုအပိုင်နဲ့ညာကစားတော့မင်းမြတ်တော်ကစီးပွားလုပ်ငန်းတွေကိုသူပဲဦးစီးလုပ်ကန်လို့ပြီးတယ်လို့လူနဲ့။ဟောအခုလဲကြောင်အပိုင်ပြီးမှပြီးရတာ။မင်းမြတ်တော်ကလူလူနေဤပိုင်နောက်ကိုရောက်သွားတယ်။ဟာတော်တော်ဟန်ဆောင်ကောင်းတယ်မင်းမကြီး။တိတ်ကြောက်ဖို့ကောင်းတယ်။အဲ့တော့လက်ထပ်ဖို့ကိစ္စကိုစီစဉ်ဖြတ်လိုက်။နှင်းရလဲအဲ့လိုလုပ်ချင်တာပေါ့ကိုရဲ့။ဒါမဲ့ကိုကယောက်ျားလေးရှင်လေ။မင်းကလေးရှင်ဘက်ကိုလည်းအားနာရအောင်ပါပေါ့ကိုရဲ့။မင်းကဘာအားနာမလဲ။အဲ့ဒါဆိုရင်ငါသားသူတို့လည်းကဘယ်တော့မှလုံးဆောင်နိုင်မှာမဟုတ်တော့။အဲ့ဒါဆိုဘယ်လိုလုပ်မှာလဲကိုရဲ့။ဟာလူလူလေးပါလေသူချစ်သူခိုးပြီးသွားတယ်လို့ပြောလိုက်ပေါ့ကွာအဖေတကယ်ပြောရလားဒါဆိုဒါရတုနဲ့လက်ထပ်ရမှာပေါ့နော်ဟာမင်းဒီလောက်တော့အားဟလာကွာမင်းတို့လေလွတ်လပ်စွာအိမ်အောင်ရေးချက်ပြီးပေးရတဲ့ဥစ္စာကိုအဲ့လိုဇိုတင်းလို့လို့မရဘူးလေကိုရဲ့ဒရုမီးဆိုတဲ့ကောင်မလေးကိုလည်းသိချလေးလာအောင်ပါပေါ့ဒါကတော့လူရှိပါရဲ့မမေတူကသူ့ရဲ့မိသားစုအခြေအနေကြောင့်ရင်တော့ကနည်းနည်းရောဆိုးခဲ့ပူပါတယ်။ဒါမဲ့သားနဲ့တွေ့တဲ့အချိန်မှာသူအများကြီးပြုပြင်ပြောင်းလဲခဲ့ပါတယ်။ဘီရိုမမီကိုလိုချင်တဲ့စံနှုန်းနဲ့မပြည့်လို့သားလေ။ဒါပြင်းနေမမီနဲ့ကိုဘာမှပြောခဲ့ရပါဘူး။လွယ်ပါတယ်သားရဲ့။အိမ်အောင်ဖက်တယ်ဆိုတာတူနဲ့တူတမီသားနဲ့တမီသားပြင်းနိုင်မှုဖြစ်အားလုံးစီပြီ။ဟေးငါမယားမငါမယားငါသားမငါသားငါဇနီးမငါဇနီးဆိုလို့လေဒေစီပြီမှာနုံနေပြီပြီအချမ်းနေနေပြီပြီနိုင်နေစင်းနေတော့မလုပ်သေးဘူးအဲ့တော့ဒီကိစ္စအမေဤပံကိုပြောဖို့အားနာနေလေငါတော့ပြောမယ်အာရှင်တို့သာဒီကိစ္စကိုသိရင်လေအရှမ်းကိုဝမ်းတာမှာပဲဗျာပြီးတော့လေရှင်တို့လိုအပ်နေရဘဝလေးကိုသာဖြည့်ဆည်းခွင့်ရတဲ့အတွက်ပြင်းနေမိနေအောင်ဒါကလေးကိုကျေးဇူးများတင်ပါတယ်အေးမင်းလူကြောင့်လေလူလူကြောင့်လေလူလူကြောင့်လေဘာဖြစ်လို့လဲမဘိုးကလေတမီးကိုလက်ထက်တယ်လို့သူချစ်တဲ့သူကိုခေါ်ပြေးသွားပါပြီလေအဲ့ဒီသူကလေကိုတော့ရဲ့တမီးရုံးမီရဲ့ဟာကိုတော့ကိုတော့တမီးနဲ့မိုးကအချိတ်ဆက်ရှိတာကိုကိုတော့သိရမလားမသိပါဘူးဤရဲ့ကိုတော့သမီးနဲ့မတွေ့တာဤလိုအိမ်ကိုဆက်ရောက်ကြရပဲဟိုတခါအဲ့ဒီအိမ်ကိုသွားအောင်လေဤကိုဖုံးမဲ့ထားတယ်အဲ့ဒီတော့ကကိုတော့သမီးကမိုးကကြောင့်ကိုတော့တိုင်မြင်ခဲ့ရမလားဟာဘယ်လိုပြောမလဲတိုင်မြင်တာမျိုးတော့မဟုတ်ဘူးသူနဲ့မိုးကနဲ့ချစ်သူတွေဖြစ်နေတယ်အဲ့တော့စီစာညိုကိုနောက်ဆုတ်ပြီးခိုင်းမှာအဲ့တော့ကိုကသမီးကိုပြန်ပြောခဲ့တဲ့ဘလို့မှမဖြစ်နိုင်ဘူးလို့သူတို့လက်ထပ်ဖို့အားလုံးစီစဉ်ထားပြီးပြီဟုတ်ရဲ့လားအင်ကေ
မိုးကခိုးပြဖို့အငယ်တိုက်တွန်းခဲ့တာမဟုတ်ဘူးလားသမီးသမီးအဲ့ဒါလည်းမပြောနဲ့အငယ်ကိုသမီးမဆွဆွဲပါနဲ့မယုံသိငါမဖြစ်ပါနဲ့အငယ်ချင်းပြောရဲပါလေကိုတော်ကတိုက်တွန်းခဲ့တာမဟုတ်ဘူးဆိုရင်ကိုတော်သမီးကမိုးကကိုအမိဖက်အပိုင်ထွက်တာမဖြစ်နဲ့မဖြစ်နိုင်မူ၏သူတို့ချင်းတကယ်ချစ်လို့သာကိုတော်ဒီခေဒီခါရဲ့မှာအချစ်အတွက်မယူရဲ့ဆက်ဆံဆုံးဖြတ်တဲ့သူဘသူရှိလဲပြဟမ်မမိုးကတာပညာတက်လူချမ်းသာဂုံတရေရှိအတိုင်းဝိုင်းကြီးကမဟုတ်ခဲ့ဘူးဆိုရင်ရှစ်သမီးအခုလိုအောက်တန်းကြတဲ့နဲ့ခွေရလိုက်ပြမာတဲ့လားခန္ဓာကိုပြူဆွဲဖျက်ရောက်ပြီးတော့အပိုင်ချွေးတယ်ပဲညီလာပေါ့အေးမင်းစကားတဲ့တဖြည်းဖြည်းနဲ့လွန်လာပြီနော်တဖြည်းဖြည်းပြောရင်ပြောရင်နဲ့လွန်လာပြီနော်ဖခင်တယောက်ရှိမှပြောရမယ့်စကားမျိုးလားဒီစကားဒီမှာမင်းရောပါသူမင်းသမီးအတွက်မောင်မိုးကကိုအမိဖမ်းဖို့ကြိုးစားခဲ့တာပဲမလားဟုတ်တယ်လေဘာဖြစ်လဲမောင်မိုးကလို့လူချမ်းသာပညာတတ်ဂုံတေရှိအတိုင်းဝန်းကလေးနဲ့ကျမသမီးနဲ့ပေးစားဖို့မအီကြတဲ့တာဝန်မင်းလေးဘယ်မိမမဆိုကိုသားသမီးလင်ကောင်းတာကောင်းရမှသိချမ်းသာတာလေဒါဆိုမင်းကိုရွေးချယ်ခဲ့တာကရောခုနပြောသလိုပဲတော့ဣအတွက်ပဲဖြစ်ဖြစ်ဣသမီးအတွက်ပဲဖြစ်ဖြစ်လူစင်းရဲ့ပညာမတတ်အောက်တန်းစားပြတ်ကိုမိုက်မိုက်နေနေသူတို့ကမှမဟုတ်ဘူးဒါနဲ့ကိုတော့အဲ့ဒီအတွက်ကိုတော့ဦးအီဟာပြန်ပြီးရောချီးပေးခဲ့ရနော်ပညာတန်ကြီးပေးခဲ့တယ်လေตาရနှွေးထွေးရဲ့မိသားစုဘဝအဲ့ဟာအပြင်အပြည့်အပြုံမရှာနိုင်အောင်လို့ကြည်နုံးမှုတွေစစ်ထည့်ပေးခဲ့ပြီလားဘာလဲตาရနှွေးထွေးမှုဟုတ်တယ်လေအကျဉ်းနာကြည်နုံးမှုตัวซ้ํามาเอ้าอบอยันจอฤเนาะเบมาแล้วจริงๆเมตตาอเป้อยู่ดิบางาตบ้อปอกกว่าดีมาอีงามางวยตะบยามาไม่ရှိเยมินุตามิงาโอกันทุบဝင်เล่นมาหมอบูสรางาติเดเนาะด่าเบรอจ้าวซุมดีอ่ะมุตะมิสิกว่าသမီးလင်ကောင်းတားကောင်းရတာကိုဖေတယောက်နေနဲ့ကိုပြုလို့ဘာမှမိကဘာတရားကြည့်လို့မလဲကုတော်ရှင်းသွားလို့မဖြစ်ဘူးလေလုပ်ငန်းရှင်နဲ့အစည်းအဝေးရှိရင်ပြီးတော့ညချန်နေဧည့်သည်ရလာအောင်ပါလေအားလုံးမင်းသိတယ်မင်းနားလေတယ်မင်းအိမ်ကိုရောက်မှငါဘာမှမသိတယ်နားမလဲတဲ့လူကိုတယောက်ဖြစ်သွားပြီအငယ်အငယ်မင်းမအရွက်ကိုက်နေရလားအရင်တော့ဘာပြောပြောပြုံးမိကောင်းမြင်နေရတူစည်းစံမျိုးကိုယ့်ရဲ့သားသမီးကိုပြစ်တင်ရှုတ်ချအထင်သေးနေတာကိုဘယ်မိဘကမှဝမ်းသာအားရနဲ့နားထောင်နိုင်မှာတော့ဒီမှာနေသားသမီးရမှကြောက်နားလည်မယ်ကိုယ့်ရဲ့ရင်ထဲမှာမပါရင်ဘယ်တော့မှပြုံးမပြနဲ့ဆိုတာနေမြင်မျက်မှတ်ထားကုတ္တကိုဘွားမချက်တူကိုလည်းပြောချင်တယ်စကားလေးပါချက်တူကိုပြောချင်ချက်တူကိုပြောချင်တယ်ဘောကတကယ်ပြောလာရင်ချက်တူကိုလမ်းတာလိုက်တာဘောကကိုယ်တို့ပဲမရှိနေရတကယ်မဟုတ်လားအဲ့မှန်နေလို့ပဲဘူကောင်ဟမ်
ယူလို့ပဲအိမ်မက်မနေတယ်လို့ပဲဆိုအဲကြောင့်မို့အိမ်မက်မဟုတ်ဘူးဆိုတာအေးပြအိမ်မက်မဟုတ်ဘူးဆိုတာယူတူသိပါတယ်ဒါမဲ့တသက်လုံးတယောက်တည်းအထီးကျန်ပြီးနေခဲ့ရယူတူရဲ့ပြီးမှာမိုးကရှိနေရဲဆိုတာတကယ်မှဟုတ်ရဲ့လားလို့မယုံမရဲဖြစ်နေတာပါယူတူကခုအချိန်ကမယုံလို့လားยอมมาเลยเมียงสุดแล้วเพียงตัดติดทับอย่างดูจะได้ชื่อดูแลผู้ขอชื่อได้